အားလုံးပဲမင်္ဂလာပါ Alex တို့ school မှာပြန်လည်ကြိုဆိုပါရစေ။အခုဒီနေ့ကျွန်တော်တို့ဆက်သွားမှာကတော့ကျွန်တော်တို့တော်တော်များများသိခဲ့ပြီပေါ့နော် convolution neural network ကဘာလဲတော်တော်အရင်စီမှာဘာတွေရှိလဲ pattern တွေstrike တွေ edge detection တွေအကုန်လုံးသိခဲ့ပြီပေါ့နော်ဒီနေ့ကတော့ဒါတွေအကုန်လုံးပြန်အနှစ်ချုပ်ပြီးတော့ဘာလို့ convolution ကကောင်းရတာဟိုအဲ့အကြောင်းလေးကိုဆရာအဲ့လိုပြန်ပြောပါမယ်ပြီးကျွန်တော်တို့ဒီ quiz တွေ assignment တွေအတူဖြေချမယ်ပေါ့ okay ကျွန်တော်တို့ video လေးကြည့်ကြလိုက်အောင်ဒါလေးကကျွန်တော်တို့အဆုံးထိကြည့်လိုက်မယ်ဒါလေးက For this final video for this week, let's talk a bit about why convolutions are so useful when you include them in your neural networks. And then finally, let's briefly talk about how to put this all together and how you could train a convolutional network when you have a labeled training set. I think there are two main advantages of convolutional layers over just using fully connected layers. And the advantages are parameter sharing and sparsity of connections. Let me illustrate with an example. Let's say you have a 32 by 32 by 3 dimensional image. And this actually comes from the example from the previous video, but let's say you use a 5 by 5 filter with 6 filters. And so this gives you a 28 by 28 by 6 dimensional output. So 32 by 32 by 3 is 3072, and 20 by 20 by 6, if you multiply out those numbers, is 4704. And so if you were to create a neural network with 3072 units in one layer and 4,704 units in the next layer. And if you were to connect every one of these neurons, then the weight matrix, the number of parameters in the weight matrix would be 3,072 times 4,704, which is about 14 million. So that's just a lot of parameters to train. And today you can train neural networks with even more parameters than 14 million, but considering that this is just a pretty small image, this is a lot of parameters to train. And of course, if this were to be a 1,000 by 1,000 image, then this weight matrix would just become infeasibly large. But if you look at the number of parameters in this convolutional layer, each filter is 5 by 5. So each filter has 25 parameters plus a bias parameter. That means you have 26 parameters per filter, and you have 6 filters. So the total number of parameters is that, which is equal to 156 parameters. And so the number of parameters in this conv layer remains quite small. And the reason that a convnet has relatively small parameters is really two reasons. One is parameter sharing. And parameter sharing is motivated by the observation that a feature detector, such as vertical edge detector, that's useful in one part of the image is probably useful in another part of the image. And what that means is that if you've figured out, say, a 3 by 3 filter for detecting vertical edges, you can then apply the same 3 by 3 filter over here, and in the next position over, and in the next position over, and so on. And so each of these feature detectors, each of these outputs, can use the same parameters in lots of different positions in your input image in order to detect, say, a vertical edge or some other feature. And I think this is true for low-level features like edges, as well as for higher-level features, like maybe detecting the eye that indicates a face where a cat or something is there. But being able to share, in this case, the same 9 parameters to compute all 16 of these outputs is one of the ways the number of parameters is reduced. And it also just seems intuitive that a feature detector, like a vertical edge detector, computed for the upper left-hand corner of the image, the same feature seems like it will probably be useful, has a good chance of being useful for the lower right-hand corner of the image. So maybe you don't need to learn separate feature detectors for the upper left and the lower right-hand corners of the image. And maybe you do have a data set where the upper left-hand corner and the lower right-hand corner have different distributions, so they maybe look a little bit different, but they might be similar enough. They're sharing feature detectors all across the image works just fine. The second way that convnets get away with having relatively few parameters is
having sparse connections. So here's what I mean. If you look at this 0, this is computed via 3 by 3 convolution, and so it depends only on this 3 by 3 input grid of cells. So it's as if this output unit on the right is connected only to 9 out of these 6 by 6, 36 input features. And in particular, the rest of these pixel values, all of these pixel values, all of these pixel values do not have any input on this, do not have any effect on that output. So that's what I mean by sparsity of connections. As another example, this output depends only on these 9 input features. And so it's as if only those 9 input features are connected to this output, and the other pixels just don't affect this output at all. And so through these two mechanisms, a neural network has a lot fewer parameters, which allows it to be trained with smaller training sets and is less prone to be overfitting. And sometimes you also hear about convolutional neural networks being very good at capturing translation invariance. And that's the observation that a picture of a cat shifted a couple pixels to the right is still pretty clearly a cat. And the convolutional structure helps the neural network encode the fact that an image shifted a few pixels should result in pretty similar features and should probably be assigned the same output label. And the fact that you're applying the same filter to all the positions of the image, both in the earlier layers and in the later layers, that helps a neural network automatically learn to be more robust, or to capture, to better capture this desirable property of translation invariance. So these are maybe a couple of reasons why convolutions or convolutional neural networks work so well in computer vision. Finally, let's put it all together and see how you can train one of these networks. Let's say you want to build a cat detector, and you have a labeled training set as follows, where now X is a image, and the Y's can be binary labels or one of K classes. And let's say you've chosen a convolutional neural network structure, maybe starting with the image and then having convolutional and pooling layers, and then some fully connected layers, followed by a softmax output that then outputs Y hat. The conv layers and the fully connected layers will have various parameters W, as well as biases B. And so any setting of the parameters therefore lets you define a cost function similar to what we have seen in their previous courses, where with randomly initialized parameters W and B, you can compute the cost J as the sum of losses of your neural network's predictions on your entire training set, maybe divided by M. So to train this neural network, all you need to do is then use gradient descent or some other algorithm, like gradient descent with momentum or RMS prop or Adam or something else, in order to optimize all the parameters of the neural network to try to reduce the cost function J. And you find that if you do this, you can build a very effective cat detector or some other detector. So congratulations on finishing this week's videos. You've now seen all the basic building blocks of a convolutional neural network and how to put them together into an effective image recognition system. In this week's programming exercises, I think all of these things will become more concrete, and you get the chance to practice implementing these things yourself and seeing it work for yourself. Next week, we'll continue to go deeper into convolutional neural networks. I mentioned earlier that there's just a lot of hyperparameters in convolutional neural networks. So what I want to do next week is show you a few concrete examples of some of the most effective convolutional neural networks, so you can start to recognize the patterns of what types of network architectures are effective. And one thing that people often do is just take the architecture that someone else has found and published in a research paper and just use that for your application. And so by seeing some more concrete examples next week, you also learn how to do that better.
And beyond that, next week we'll also just give better intuitions about what makes ConvNet work well. And then in the rest of the course, we'll also see a variety of other computer vision applications, such as object detection and neural style transfer, how to create new forms of artwork using these types of algorithms. So that's it for this week. Best of luck with the homeworks, and I look forward to seeing you next week. Okay. Đó TV ရဲ့နောက်ဆုံးပါတော့ကျွန်တော်ဆိုတော့ဆိုပါဦးဒီ week 1စာကိုကျွန်တော်ဒီ6ရက်နဲ့ပြတ်သွားရပေါ့ဒီ programming assignment တွေပါရပေါ့ဟုတ်ပါပြီကျွန်တော်နားလည်လောက်လေးကျွန်တော်ပြန်ပြီးတော့ဆွေးနွေးကြည့်ကြတာပေါ့အဲ့တော့ဒီ convolution ဘာလို့ convolution လောက်ရတယ်ပေါ့နော်ဒီ neural network သုံးမဲ့အစားပေါ့ပြီးတော့ကျွန်တော်တို့ဒီCNN ကိုကျွန်တော်တို့ဒီ training set က label တက်ထိုင်ကျွန်တော်တို့ CNN ကိုသုံးလို့ရတယ် label တက်ထားဆိုတဲ့သဘောကကျွန်တော်တို့ရဲ့ဒီ data set ကဘာ data set လဲပေါ့ခွေးပုံတွေထည့်ထားတဲ့ data set လားကြောင်ပုံထည့်ထားတဲ့ data set လားအဲ့မျိုးဒီပေါ့ဒီ label ရှိတဲ့ training set မှာကျွန်တော်တို့ဒီ CNN နဲ့train လို့ရတယ်ဒါပေမဲ့ဒီအောက် slide လေးမှာတော့ဒီ neural network တာမန် neural network နဲ့ဒီ CNN ရဲ့ဆောင်ချက်ကိုပေါ်ပြလေးပေါ်ပြထားပြီးကျွန်တော်တို့ image လေးရှိမယ်filter 5x5 filter 6ခုရှိမယ်ပြီး output က 28x20x6 ရှိမယ်ပေါ့သူရဲ့ parameter တွေတွက်ကြည့်လိုက်တဲ့အချိန်မှာတို့ input image ကဒီလောက်ရတယ်output image ကဒီလောက်ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီဒါတွေကိုကျွန်တော် neural network လိုမျိုးစဉ်းစားတဲ့အချိန်မှာပေါ့နော်ဒီ3072ဒီ units တွေဒီ neurons တွေကိုကျွန်တော်တို့ဒီ layer တစ်ခုမှရှိမယ်ပြီးရင်ဒီ next layer မှာကဒီ output က image ဒီ4704ဒီ units တွေရှိမယ်ပေါ့နော်အဲ့ဒါကိုကျွန်တော်ဒီ weight matrix တွေမြောက်ကြည့်တဲ့အချိန်မှာဒီ14 million ရတယ်ပေါ့အဲ့ဒါကိုကျွန်တော်တို့fully connected layer အနေနဲ့စဉ်းစားကြည့်မယ်ဆိုပြဒီ14 million ဆိုတာအရင်ခဏကြီးအရင်ကြီးလို့နေပါဒီ units တွေအများကြီးပဲဒါတော့ကျွန်တော်တို့ image တွေကဒီ32x32ပဲရှိသေးတယ်ပေါ့ okay 1000 into 1000 image ဆိုရင်ကျွန်တော်တို့ရဲ့ဒီ size ကြီးဒါမစဉ်းစားရဲစရာပဲပေါ့ size ကြီးပေါ့အဲ့တော့ဒါကကျွန်တော်တို့ဒီ neural network မှာစဉ်းစားရတဲ့ပုံစံပေါ့အဲ့ဒါကိုကျွန်တော်တို့ဒီ convolution လုပ်လိုက်တဲ့အချိန်မှာပေါ့ဒီ convolution ရဲ့အဓိကတော့ကျွန်တော် filter နဲ့ဒီ input image နဲ့ကိုဒီ element wise operation လုပ်လိုက်တဲ့ဆိုတဲ့သဘောလေးပဲပေါ့အဲ့လိုမျိုးလုပ်တဲ့အခါမှာကျွန်တော်တို့ရဲ့ filter parameters တွေကိုတွက်ကြည့်လိုက်တဲ့အချိန်မှာ5 into 5 so 25 bias point တော့26အဲ့ဒါကိုကျွန်တော်6 filters တောင်းမယ်ဆိုတော့156 parameters ရှိအောင်အဲ့တော့ရှင်းကြည့်လိုက်တဲ့အချိန်မှာဒီ convolution လုပ်လိုက်တဲ့ parameters တွေကဒါနည်းနည်းသေးသေးလေးပေါ့နော်ဒီတော့ဒီ 14 million unit စီကိုကျွန်တော်တို့train လို့မရဘူးတော့မဟုတ်ဘူးဒီနောက်ပိုင်းကဒီ cloud computing resource တွေကကောင်းလာတဲ့အများတော့ဒီ14 million train လို့ရနိုင်တယ်လို့ဆရာ mention လုပ်သွားတယ်ဒါပေမဲ့ convolution ရဲ့လုပ်လိုက်တဲ့ parameter ကိုရှင်းကြည့်လိုက်ချိန်မှာအရင်တိတိကျကျကြီးပေါ့အဲ့တော့ဒါ convolution ရအရင်ကောင်းတယ်ပေါ့ပြီးတော့သူ့ရဲ့ other ချက်ကကျွန်တော်နှစ်ချက်ရှိတယ်တစ်ချက်ကကျတော့parameter sharing နဲ့နောက်တစ်ခုကကျတော့ဒီ sparsity of connection ဆိုတဲ့ဟာပေါ့အဲ့တော့ parameter sharing ဆိုတာဘာလဲပေါ့ parameter sharing ဆိုတော့ကျွန်တော်တို့ဒီအထားဆိုကြပါဆိုတော့ကျွန်တော်တို့ဒီ filter လေးရှိမယ် image လေးရှိမယ် output image လေးရှိမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီ image ရဲ့ပေါ့ဒီ left edge ကဒီအပိုင်းလေးကိုပေါ့ကျွန်တော်ပုံလေးဆရာလည်းဆွဲပြထားပါတယ်ကျွန်တော်တို့ရဲ့ဒီအပိုင်းလေးပေါ့နော်ဒီအပိုင်းလေးကိုကျွန်တော်တို့ဒီ convolution လုပ်လိုက်တဲ့အချိန်နဲ့ဒီတော့ဒီ filter ပဲသုံးလို့ဒီ filter ပဲသုံးတယ်ဒါကျွန်တော်တို့ဒီ right ဒီအောက်ကနေပြီးတော့ဒီ right edge ကဒီဟာလေးကိုကျွန်တော်တို့ convolute လုပ်တဲ့ဒီ filter ပဲသုံးတယ်ပေါ့အဲ့တော့ဒီဆိုလိုချင်တာပေါ့နော်ဒီတို့ကဒီimage ရဲ့ဘယ်အပိုင်းကိုမဆိုဒီ same parameter နဲ့ပဲကျွန်တော်တို့ဒီ convolute လုပ်လို့ရသွားတယ်အဲ့အကြောင်းဒါကparameter ဆိုတော့ဒီ short ချလိုက်ခြင်းအဖြစ်ပေါ့နော်ဒီ parameter sharing ဖြစ်တယ်ပေါ့ဒီမှာဆိုကျွန်တော်တို့ဒီ vertical edge detector အနေနဲ့စဉ်းစားကြည့်မယ်ဆိုရင်ပေါ့နော်ဒီပေါ့ image တစ်ခုရဲ့ဒီ left corner ဒီကိုသုံးတဲ့ filter ကဒီ image ရဲ့ဒီအောက်ကနေပြီးတော့ဒီ right ဒီ bottom right corner လေးအတွက်လည်းကျွန်တော်တို့သုံးလို့ရတယ်ဆိုပြီးတော့ဒါပြောတယ်ပေါ့ဒါကparameters တက်တာရတယ်ပေါ့နော်
ပြီးတော့နောက်တစ်ချက်ကကျတော့ဒီ sparsity of connection အဲ့ဒါကသူကဘာပြောတာလဲဆိုတော့ဒီ filter လေးရှိမယ်ထားရှိမယ်ပေါ့နော်အဲ့မှာသူကဆိုလိုချင်တာကကျွန်တော်တို့ဒီ okay ကျွန်တော်ထပ်ဆွဲပြမယ်အဲ့ဒီအပိုင်းလေးအတွက်လုပ်လိုက်ဒီအပိုင်းလေးကိုကျွန်တော်ဒီ filter နဲ့လုပ်လိုက်အချိန်မှာသူရဲ့ဒီသက်ဆိုင်ရာဒီ output result ပဲထွက်တယ်ပေါ့ထွက်တယ်ပေါ့အကယ်၍တို့ဒါကိုလုပ်လိုက်တဲ့အချိန်မှာဒီ channel output result တွေပါသူကပြောင်းမသွားဘူးလို့ပြောချင်တာဆိုလို့ချင်တာကကျွန်တော်တို့ဒီ filter ကပေါ့နော်ဒီတခြား filter နဲ့တစ်ခါ configure လုပ်လိုက်တိုင်းဆိုတော့တခြား output တွေကိုမထိခိုက်ဘူးပေါ့သူကsame ဒီပေါ့ဒီ input ကိုလုပ်လိုက်တဲ့အချိန်မှာဒီ output ပဲထွက်တယ်ပေါ့တခြား output တွေကိုသူက affect မဖြစ်ဘူးဆိုတဲ့သဘောပေါ့နော်အဲ့ဒါsparsity of connection ပေါ့နော်အဲ့လိုမျိုးကြောင်းထားသူ့ရဲ့ဒီ main advantage ပေါ့နော်ဒီ fully connected layer ထက်ဆိုင်ဒီ CNN layer သုံးတာအားသာချက်သူ့ရဲ့နှစ်ချက်လို့ဆရာ mention လုပ်သွားတယ်ပြီးတော့ဒီအားသာချက်နှစ်ချက်ကြောင့်လည်းကျွန်တော်တို့ဒီ neural network မှာဒီ parameter တွေအနည်းငယ်လေးရှိတယ်ဥပမာဆို156 parameters လောက်ပဲရှိတယ်ဒါဒီ156 parameter ဆိုတာ neural network ဒီ CNN layer model တစ်ခုလုံးကြီးမဟုတ်တော့သူ့ရဲ့ဒီ layer လေးတစ်ခုပေါ့ layer လေးမှာအဲ့လောက်ရှိတယ်ပေါ့ပြီးတော့ကျွန်တော်တို့ဒီအချက်တွေကြောင့်လည်းဒီ overfitting ဖြစ်စေနိုင်ဖို့အတွက်ကျွန်တော်တို့မဖြစ်စေနိုင်ဘူးပေါ့ overfitting ဆိုပြီးတော့ကျွန်တော်တို့okay ကျွန်တော်တို့ဒီပုံလေးအတွက်ねဆရာစဉ်းစားကြည့်လိုက်အောင်တဲ့အဲ့တော့ဒီပုံလေးရှိမယ်ကျွန်တော်တို့လာမှာဆို CNN layer ရှိမယ်ပြီးရင် CNN 3 layer 3လိုက်တဲ့အတွက်ကျွန်တော်တို့ဒီ output image တွေကသေးသွားတယ်ပြီးရင်ကျွန်တော်တို့မနေ့ကပြောရတဲ့ဒီ max pooling average pooling တွေသုံးပြီးနောက်ဆုံးအဆင့်ပေါ့နော်ဒီ fully connected layer ပေါ့နော်ဒီ weight တွေ bias တွေနဲ့မြောက်လိုက်တဲ့အချိန်မှာဒီ y ဆိုတဲ့ဒီ output လေးထွက်တယ်ပေါ့အဲ့ဒါအမှန်ဒါကသူ့ရဲ့ဒါ equation ပေါ့နော်ဒီ cost function တော့တကယ်တော့ကျွန်တော်တို့ဒီ loss တွေနေအောင်လုပ်တဲ့ဟာပေါ့အဲ့တော့ကျွန်တော် loss တွေနေအောင်ကျွန်တော်တို့ gradient descent algorithm တွေသုံးလို့ရတယ်ဒါမှမဟုတ် gradient descent momentum သုံးလို့ရတယ်okay ကျွန်တော်နည်းနည်းရှိပြမယ်ဒါကတော့အရင် cost တွေမိလိုက်တဲ့လူတွေကတော့သိရပါတော့ကျွန်တော်တို့ cost 2မှာဒါတွေကုန်ပါတယ် gradient descent with momentum တို့ RMS prop တို့ Adam တို့ဒါ optimizer တွေပေါ့ဒီ optimizer တွေကတကယ်တမ်းကျွန်တော်တို့ code ဖြည့်တဲ့အချိန်တိုင်းလဲကိုကပဲ optimizer နဲ့သုံးလဲဆိုတာရွေလို့ရတယ်ကိုတိုင်းလည်းဒီ algorithm ကြီးတွေကိုကျွန်တော်တို့ရေးစရာမလိုဒါ framework TensorFlow framework သုံးမယ်ဆိုလဲဒီနာမည်လေးရေးလိုက်တာနဲ့ဒီ optimizer လှမ်းသုံးလို့ရတယ်ပေါ့ဒါပေမဲ့သူ့နောက်ွယ်မှာဘယ်လို run ရလဲဆိုတော့ဒါသိတဲ့နေပေါ့နော်အဲ့အကြောင်းစိတ်ဝင်စားရင်လည်းကျွန်တော်တို့ course 2မှာသွားကြည့်လို့ရတယ်နည်းနည်းလေးတော့ရှုပ်တယ်ပြီးတော့ဆရာတော်ကပြောသွားတဲ့အထက်မှာပေါ့နော်ဒီ transfer learning ကိုပြောသွားတယ်ပေါ့ကျွန်တော်တို့ဒီနောက်ပိုင်းပေါ့နော်နောက်ပိုင်းဒီလူတွေကပေါ့ဒီသူများကဒီ CNN layer စောက်ထားပြီးသားကိုကအစင်းသိယူသုံးလိုက်တာနဲ့ပေါ့နော်ယူသုံးပြီးတော့ကိုလိုချင်တဲ့ image ဒီ training set ကို train တာနဲ့ဒီ label မှန်ကန်လေးထိုးပေးတယ်ပေါ့အဲ့တော့ဒီ ကျွန်တော်တို့ beginner တွေအတွက်ကပေါ့နော်ဒီဆက်လာခြင်းတော့ဒီ CNN layer ကြီးစောက်ဖို့တော့ကျွန်တော်တို့အကြံမပေးဘူးဒီသူများ training တာဒီ model တွေကိုသုံးပြီးတော့ပေါ့ CNN model တွေကိုသုံးပြီးတော့ကိုလိုချင်တဲ့ image data set နဲ့ train ကြည့်ပေါ့နော် training ပြီးကြမှာတော်တော်လေး experience ရှိပြီဆိုမှကိုယ်တိုင်ဒီ convolutional layer တွေစောက်ကြည့်ပေါ့နော်အမှန်ဆရာဒီ transfer learning ကြောင်းပြောပါတယ်အဲ့လိုမျိုးကိုယ်တိုင် CNN layer တွေဒီစောက်ဖို့အတွက်ပေါ့နော်တည်ထိုက်တဲ့ဟာတွေကိုဒီ next week video မှာဆရာကသူရှင်းပြသွားပေးမယ်လို့ပြောသွားတယ်ဟုတ်ကျွန်တော်တော့ဒီလောက်ထိနားလည်ထားပါတယ်ခင်ဗျကဲပါဒီတင်ပါတယ်ကိုဇော်မင်းလောက်ပါအောင်နည်းနည်းကိုဇော်လေးနည်းနည်းထပ်ရှင်းပါအောင်ကိုရှင်းတယ်လို့မျိုးလေးပေါ့နော်ဒါ Brian နဲ့တော်တော်လေးစုံလင်တော့ပြောသွားတယ်ကိုဇော်လေးတစ်ချက်နည်းပြန်ပြီးအချင်းချုပ်ပါအောင်နော်ကိုဇော်နော်တို့လည်းစီ Brian ရှင်းလို့ဆိုလို့ပဲ Brian ရှင်းတော်ဆုံးတယ်လေကိုဇော်လေးပြန်ရှင်းကြည့်ပေါ့နည်းနည်းကိုနားလို့ပြန်ပြောကြည့်ပေါ့တယောက်တစ်မျိုးစီပြောပေါ့အော်အေးရကိုဟိုကလေပထမ slide ပြန်ပြီအဲ့ဒါဆိုတော့အော်လေးနည်းနည်းတက်လိုက်ပါဦးကြည့်ရခုနကဟုတ်ပြတ်တော့အဲ့ဒါလေပေါ်လေးပေါ်တော့ဟာပထမ slide ကိုပြောတင်အဲ့ဒါလေး
သူကဘောနော်ကျွန်တော်မိသလားပေါ့သူကအဓိကပြောသွားတာဒီ convolution ကိုဘာလို့လောက်ရတာလဲကျွန်တော်မေးတဲ့မိကွယ်ဟိုရွေးချက်ကတော့အဲ့တစ်ချက်ကျွန်တော်ပုံမှန် feed forward neural network တွေတုံးနေရနေပြီဘာလို့ convolution လောက်ရတာလဲတဲ့ convolution တကယ်လောက်ရတဲ့အကြောင်းကိုကျွန်တော်ပြောရမယ်ဆိုလို့ရှိရင်သူ့မှာအဓိကဒီအားတာချက်နှစ်ချက်ရှိရပါတော့သူကအားတာချက်နှစ်ချက်အကြောင်းပြောတယ်တစ်ခုက weight sharing ပေါ့နောက် parameter sharing လို့ခေါ်တယ်နောက်တစ်ခုက reduce dimension connection ပေါ့ connection ပမာဏကိုကျွန်တော် short ချအဲ့နှစ်ခုတော်တော်လေးစကားပြောတယ်ဘယ်လိုမှသူကပြောလိုက်တာတော့အပေါ်ရံပဲပေါ့နော်နောက်ကမှတော့တော်တော်လေးစကားပြောတယ်ပထမတစ်ချက်က parameter sharing ဆိုတာကတဲ့သူကကျွန်တော်တို့ကဆိုကြပါစို့parameter ဆိုကျွန်တော်ဒီ filter တွေကိုပြောတာနော်filter တစ်ခုကျွန်တော်တို့သုံးလိုက်တယ် convolution လုပ်ဖို့အတွက် filter တစ်ခုသုံးလိုက်နောက်တဲ့ filter တစ်ခုကျွန်တော်ထပ်သုံးတယ်နောက်တစ်ခုထပ်သုံးတယ်ဆိုလိုချင်တာကဒီ filter တွေကိုကျွန်တော်ဒီ output အကုန်လုံးကကျွန်တော်မျှပြီးတော့ယူကြတယ်သဘောတရားအဲ့လိုမျိုးဆိုချင်တာကဘာလို့ဆိုလိုချင်တာလဲဆိုတော့ကျွန်တော်တို့ဒီသုံးလိုက်တဲ့ filter ကဒီ image ရဲ့တခြားတနေရာမှာဆိုလို့ရှိရင်လေကျွန်တော်တို့ကဒီပေါ့နော်ဒါအသုံးဝင်တဲ့ filter ပေါ့နော်သဘောတရားသူအဲ့လိုမျိုးဆိုတယ်အဓိကတော့ parameter sharing လုပ်တယ်ဒါသူ့ရဲ့ပထမတစ်ချက်နောက်တစ်ခုကဘာလဲဆိုနောက်တစ်ခုကဒီ dimension တွေဒီ connection ပမာဏကို short ချတယ်အဲ့ဒါလည်းအရေးကြီးတယ် connection ပမာဏကအရင်ကြီးများမယ်ဆိုလို့ရှိရင်အဓိကပြဿနာကျွန်တော်ကဒီ overfit ဖြစ်တယ်ဘာလို့လဲဘာလို့ overfit ဖြစ်လဲဆိုလို့ရှိရင်ကျွန်တော်လိုအပ်တဲ့ဒီ parameter connection ပမာဏတွေပို့ပြီးတော့များတာပို့ပြီးများလို့ရှိရင်ဒါ overfit ဖြစ်တဲ့ပြဿနာအများကြီးရှိတယ်ဒီနှစ်ချက်ပေါ်မူတည်ပြီးတော့ဒီကျွန်တော်ကဒီ convolution process ကိုသုံးသင့်တယ်ပေါ့နော်သူကဒီအဓိကကိုသူကအဲ့ဒါကိုပြောသွားတာကျွန်တော်ထင်တယ်ဒီနှစ်ခုပဲအဓိကတော့ဒီ parameter sharing နဲ့ဒီဟိုနဲ့ connection short ချတာနဲ့အဲ့ဒါကိုကျွန်တော်တို့အသေးသေးသိကျင်လို့ရှိရင်တော့ခုနကသူပြထားတဲ့ဒီအပေါ်ဆုံးပုံလေးကိုပဲကြည့်ကြည့်လိုက်ပါတော့ဒီ filter ကိုပဲခုမှဆိုကြပါစို့ကျွန်တော်ဒီအပေါ်ဆုံးပုံကျွန်တော်ကြည့်ကြည့်လိုက်မယ်ဒီ convolution လုပ်တဲ့ပုံလေးအဲ့မှာကျွန်တော် filter လေးကိုကြည့်ကြည့်လိုက်အဲ့ဒီတော့ဒီ0ဆိုတဲ့เนาะဒီဘယ်ဘက်အဆုံးဆုံးကကျွန်တော် image ဖြစ်မယ်အလဲကကျတော့ကျွန်တော် convolution လုပ်လို့ရှိရင်3ပဲ filter ဖြစ်မယ်ပေါ့3 side အဲ့တော့ညာဘက်အဆုံးဆုံးကကျတော့ကျွန်တော်တို့ဒီ feature map ပေါ့နော် output လို့ခေါ်မှာပေါ့ output ဖြစ်မယ်အဲ့တော့0ဆိုတဲ့ output ရလာဖို့အတွက်ကျွန်တော်တို့ကဒီ filter ကိုအဲ့ဒီ1အလဲက filter ကိုသုံးတယ်အဲ့လိုပဲကျွန်တော်ကဒီဘောဘေးကဒီ30ဆိုတဲ့ဒီ output ရလာဖို့အတွက်အဲ့ filter ကိုပဲသုံးတယ်ဆိုလိုချင်တာကဒီနောက်ထပ်30ဆိုတဲ့ output ရလာအဲ့ filter ကိုပဲသုံးအဲ့ဆိုတော့3ဆိုတဲ့အရာကိုအဲ့ filter ကိုပဲသုံးတယ်ဆိုလိုချင်တာကသူကဒီ filter ကိုကျွန်တော် parameter လို့ခေါ်တာကိုအဲ့ဒါဆို parameter က sharing လို့ဆိုတဲ့သဘောတရားမျိုးဘောပေါက်လာမျိုးအကယ်၍သာကျွန်တော်ဒီ0ဆိုတဲ့ဟာကို neuron တစ်ခုရဲ့ output လို့မြင်လိုက်အဲ့လိုပဲ30ဆိုတဲ့ kinetic ကိုကျွန်တော် neuron တစ်ခုရဲ့ output ကိုမြင်လိုက်ဟုတ်တယ်30ဆိုတဲ့ kinetic ကို neuron တစ်ခုရဲ့ output လို့မြင်လိုက်ဆိုလိုချင်တာအဲ့ဒါဆိုလို့ရှိရင်အဲ့0ကိုထုတ်ပေးတဲ့ neuron ရော30ကိုထုတ်ပေးတဲ့ neuron ရော30ကိုထုတ်ပေးတဲ့ neuron ရောကျွန်တော်တို့0ထုတ်ပေးတဲ့ neuron အဲ့ neuron တွေအားလုံးကဘသူ့ကိုပဲသုံးနေလဲဘယ် parameter ကိုပဲသုံးနေလဲဆိုလို့ရှိရင်အရှိက filter ဆိုတဲ့ parameter လေးကိုပဲသုံးနေဒီနည်းပြောလို့ရှိရင်အဲ့ neuron တွေအကုန်လုံးကဒီ parameter လေးကိုဒီ filter လေးကို share ပြီးတော့သုံးတယ်သဘောတရားအဲ့လိုမျိုးအဲ့ဒါ parameter sharing လို့ခေါ်တာပေါ့နော်ဒါပထမတစ်ချက်ဒီတစ်ချက်ကခုနကျွန်တော်ဒီ connection ပမာဏရော့ကျသွားရဲဆိုတာဒါလည်းဟုတ်တယ်အကယ်၍0ဆိုတဲ့တန်ကြီးလေးရဖို့အတွက်ကျွန်တော်က connection ဘယ်လောက်သုံးရတယ်ဆိုလို့ရှိရင်6ခုပဲသုံးအောင်အဲ့တော့ filter နဲ့ကျွန်တော်ဒီကျွန်တော်ဒီ image မှာကျွန်တော်ဒီ convolution ရဖို့အတွက်ကျွန်တော်ဒီ overlap လုပ်လိုက်ရုံပဲအဲ့တော့1နဲ့10နဲ့ဘောနော်ဘယ်လိုက1နဲ့10နဲ့ထပ်မယ်0နဲ့10နဲ့ထပ်မယ် -1နဲ့10နဲ့ထပ်မယ်ပေါ့နော်ဒါ convolution process ပေါ့နော်တနည်းပြောလို့ရှိရင်ဒီ0နဲ့ချိတ်ဆက်တဲ့ connection ကကြတော့အဲ့0ဆိုတဲ့ output လေးနဲ့ကျွန်တော် filter မှာရှိတဲ့ဒီ chain စုစုပေါင်း9လုံးရှိတယ်အဲ့9လုံးရှိတဲ့ connection line 9ချောင်းပဲရှိတယ်တနည်းပြောလို့ရှိရင်အဲ့0နဲ့ဒီ filter နဲ့ချိတ်ဆက်တဲ့လမ်းကြောင်းလေး9ခုပဲရှိတယ်ဒါကတော်တော်လေးကိုရော့ကျသွားတဲ့ပမာဏအဲ့လိုမျိုးပဲနဲ့ကျွန်တော်တို့ဒီပုံမှန် image တွေမှာလိုမျိုးပေါ့နော် image တစ်ခုလုံးသာ neuron ထဲကိုဝင်မယ်ဆိုလို့ရှိရင် image ပမာဏအကုန်လုံးဝင်ရအခုဆိုလို့အခုကျွန်တော်ဒီ image ပမာဏဘယ်လောက်ရှိလဲကြည့်လို့ရှိရင်ကျွန်တော်ဆိုတော့ဒီမှာစစ်ပိုင်စစ်ရှိတယ်ပေါ့နော်စစ်ပိုင်စစ်ရှိတယ်စိတ်လူစစ်ပေါ့36ခုလောက်ရှိတယ်အဲ့တော့ကဲကျွန်တော်ကဒီ filter ကိုမခံမဲနဲ့0ဆိုတာလေးပေါ့နော်ကျွန်တော် neuron လုံးမြင်လိုက်မယ်ဆိုလို့ရှိရင်အဲ့36ခုလုံးသောပမာဏဝင်ရဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော် filter ခံရတဲ့အတွက်0ဆိုတဲ့ neuron တွေကိုကျွန်တော်က36ခု connection ဝင်တဲ့အကြောင်းမရှိဘူးကျွန်တော်ဒီ filter ပမာဏလေးပဲဝင်ရဒီပြောရင်ကျွန်တော်ဒီ9ပမာဏလေး9ခုရှိတဲ့ပမာဏလေးပဲဝင်ရအဲ့ဒါကျွန်တော်ကထားကျွန်တော် connection ပမာဏ short ချတယ်လို့သူကခေါ်အဲ့သူလည်းသူစာရေးထားတယ်နော် each layer မှာ in each layer မှာ each output value က depend only on a small number of input ဒီပြောလို့ရှိရင်ကျွန်တော်ဒီ filter ကနေပြီးတော့ overlay လုပ်တဲ့ region လေးပေါ့နော် filter လို့လည်းပြောလို့ရတယ် overlay လုပ်တဲ့ region လေးဘာလို့ဆိုတော့ဒီတန်ပေါ့ဘယ်ပဲဆိုတော့ region လေးအဲ့ region လေးသာရှိရင်ဟိုတဲ့ဒီ neuron နဲ့ဝင်ဖို့လို့
နော် filter နဲ့တစ်ဆင့်ဖြတ်ပြီးတော့သွားတာပေါ့နော်ဟိုအဓိကအသေးသေးကတော့အဲ့တော့ပြန်ပြောလို့ရှိရင်အဓိကဘာလို့ convolution လောက်ရလဲဆိုလို့ရှိရင် theory ကအဓိကနှစ်ချက်ပဲ parameter share လုပ်ပြီးတာအဲ့ဒါလည်းကြိုးစားမှုရှိတယ်သူကအဲ့လိုပဲconnection ပမာဏ short ချပေးနိုင်တာလေဒါကိုလည်းဒီတစ်ခုနော်အဲ့ရရ convolution လောက်ရတဲ့အကြောင်းရင်းဟိုတော့အောက်နေဆင်းအောင်အောက်မှာတဲ့ဒီပုံကဘာလဲဆိုတော့ဒါသူက training process ကိုပြောသွားတာပါကျွန်တော်ကအဲ့လိုပဲကျွန်တော်ကဒီ CNN တစ်ခုကိုကျွန်တော်တို့ဒီ C layer တွေခုနဒီ pooling layer တွေခုနချစ်ဆက်ပြီးတော့ကျွန်တော်လုပ်လိုက်တော့နောက်ဆုံးကျွန်တော်ဒီ connected layer နဲ့ output ရတယ်output ရသွားတဲ့တန်ကြီးကိုကျွန်တော် wine cap လို့ခေါ်ပါတော့နော်အဲ့တော့ဒီ network ကနေပြီးတော့ဒီ actual ထုတ်ပေးတဲ့ဟောနော်ဒီ output တန်ကြီးက wine cap ဒါပေမဲ့ကျွန်တော်တို့လိုချင်တဲ့ desire output တန်ကြီးက y နော်အဲ့တော့ network ကထုတ်ပေးတဲ့ y cap နဲ့ကျွန်တော်တို့လိုချင်တဲ့ y နဲ့ဘယ်လောက်ခြားနားနေလဲဆိုတော့ကျွန်တော်တွက်ဖို့လို့အဲ့ဒါကိုကျွန်တော် loss function နဲ့တွက်တယ်နော်အဲ့ဒါတော့သင်္ကေတက L လို့ရေးထားတယ် loss function နဲ့မှာကျွန်တော်သူကဒီ agreement နှစ်ခုပဲရှိမယ်ဒီ network ကထုတ်ပေးတဲ့ output နဲ့ကျွန်တော်တို့လိုချင်တဲ့ဒီ target ပေါ့နော်အဲ့ဒီဘယ်လောက်ခြားနာအဲ့ခြားနာချက်ပမာဏကိုကျွန်တော်တို့တွေကအနည်းဆုံးဖြစ်အောင်ပြောင်းဖို့လို့ဟုတ်ပြီနော်အဲ့တော့အနည်းဆုံးဖြစ်အောင်ပြောင်းတာကျွန်တော်ဒီ cost function ပေါ့အဲ့ cost function သူကပြောတာဒီအဲ့လိုမျိုးအနည်းဆုံးပမာဏဖြစ်အောင်ပြောင်းဖို့ကျွန်တော် gradient descent နီးလန်းကိုသုံးပါတဲ့ဟုတ်ပြီနော်အဲ့တော့ J ဆိုတဲ့ cost function ကဘာလုပ်ပေးလဲဆိုလို့ရှိရင်သူအဲ့ပမာဏကိုအနည်းဆုံးဖြစ်အောင်လုပ်ပေးအဲ့တော့ဒီနေ့မှာကျွန်တော် optimize ဆိုတဲ့စကားလုံးကိုသုံးတယ် optimize ဆိုတာကကျွန်တော်ဒီအကောင်းဆုံးသောအသင့်တော်အမှန်ကန်ဆုံးသောအသင့်လျော်ဆုံးသော parameter ကိုရှာရမှာအဲ့တော့ကျွန်တော်ပြောတဲ့ဒီ filter ပမာဏတွေ filter တန်ကြီးတွေနော်ပြီးလို့ရှိရင်ကျွန်တော်တို့ဒီ fully connected layer မှာဆိုလို့ရှိရင် fully connected layer ကြားမှာချိတ်ထားတဲ့ wave connection လေးတွေရှိတာပေါ့နော်အဲ့တန်ကြီးတွေအဲ့ parameter တွေကိုကျွန်တော်ဒီ optimize အကောင်းဆုံးအခြေအနေဖြစ်အောင်ကျွန်တော်ရှာနိုင်ရင်တွက်နိုင်လို့ရှိရင်ကျွန်တော် reduce ဖြစ်မယ်ဘာလို့လဲဆိုတော့ဒီ J တန်ဖို့ကျွန်တော် reduce ဖြစ်သွားဆိုလို့ကျွန်တော်ကဒီ error ပမာဏအနည်းဆုံးဖြစ်သွားဒါကတော့ training process ဘက်ကိုရောက်သွားပြီပေါ့နော်ကျွန်တော်ထင်တာကတော့သူကဒီလောက်ပဲသူပြောတာနော်အဲ့တော့ဒီရောက်ပဲပေါ့နော်ကျွန်တော်မေးမှုရှိရင်တော့ရောက်ပြီတော်လေးတော့ရှုံသွားပါတယ်ကျေးဇူးတင်ပါတယ်တွေ့လားကိုအဲ့လိုပြောရမှာမှန်ဆိုသိရမလားတက်တမျိုးစီရှင်နှစ်ယောက်ဆိုတော့အမြင်တစ်မျိုးမျိုးတော့ပိုရောမျိုးစီလည်းမြင်လာပါလဲဆိုလဲခုနမောင်လေးပြောတာလည်းနားထောင်တယ်ကိုပြောတာလည်းနားထောင်တယ်ပို့ပြီးတော့ရှင်းသွားတယ်ပေါ့နော်အဲ့လိုမျိုးလေးတွေပို့ပြီးတော့ကောင်းတယ်ပေါ့နော်နောက်ကြရင်လည်းညပြပွဲဆိုလဲကိုဝင် stream နေပြီပါနော်အိတ်မနေပါနဲ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါကိုတက်လည်းထပ်ပြောကြလေးရှိတာဒီဟာနဲ့ပတ်သက်ပြီးတော့လေကိုတက်မရှိသေးဘူးဟုတ်ပြီအဲ့လိုဆိုတခြားပါဒီအဲ့လိုဆိုဒီဟာလေးနဲ့ပတ်သက်ပြီး question လေးမေးကြရရှိလားလို့ပါအောင်ဘယ်လိုလဲကိုနားလဲလားရှိလားဒါမှမဟုတ်လဲဗာလေးတွေကိုနည်းနည်းရှုပ်နေသေးတယ်ဒီဟာလေးနည်းနည်းမျက်စိနဲ့မြင်လာပြီလားfilter ဘာလုပ်တာလဲလို့ပြီးသွားရင်ဘာကြောင့်သူကအဲ့ဒါသုံးနေဆိုတဲ့ဟာမျိုးနည်းမျက်စိနဲ့မြင်လာလား question လေးမေးကြရရှိလားလို့ပါအောင်ဒီနေ့က lesson လေးတစ်ခုပဲလုပ်မှာဆိုတော့ lesson quiz ရေး assignment တွေလုပ်ကြမှာဆိုတော့လေနည်းနည်းဒီနေ့ဒီပတ်နဲ့ပတ်သက်ပြီးအဓိကပေါ့နော်ဗပြားကျတာဒီ CNN နဲ့ပတ်သက်တဲ့ basic ဟာလေးနည်းနည်းအုံနောက်တွေရောက်စေချင်တယ်ပေါ့နော်ဥပဒေဒီဟာလေးသူ့ရဲ့ the whole process ပေါ့ဒီ CNN နဲ့ပတ်သက်ပြီးလုပ်တယ်ဆိုတဲ့ဟာလေးရယ်ပြီးရင်ခုနကဘာကြောင့် CNN သုံးရတယ်ဆိုတဲ့ reason လေးရယ်ပြီးရင်မနေ့က lesson လေးပေါ့နော် lesson မင်းတလောက်ဆိုမနေ့ကိုဆက်တစ်ချက်ပြောသွားပါလားနောက်ဟုတ်တယ်မနေ့ကိုတခုပြောဆိုပြောပါကိုပြောဟိုလေ Brian ရှင်းလာမှာ spatial connection operation ကိုဆက်လာပြန်လို့ပြောတာ Okay Brian spatial connection ဘယ်လိုရှင်းရတာလဲတဲ့ကျွန်တော်ပြန်ပြောပြမှာဟုတ်ကဲ့နည်းနည်းလေးပြောပြပေးပါကျွန်တော်နားလည်လိုက်တာကတော့သူကဒီကို import image ဒီကိုကျွန်တော်ဒီ import ပေါ့ဒီအကွဲဒီကိုတန်းအဲ့အပိုင်းလေးကိုကျွန်တော်တို့လုပ်မယ်ဆိုသူနဲ့သက်ဆိုင်တဲ့ဒီ output ပဲထွက်တယ်ပေါ့တခြား output တွေကိုဟိုတွားပြီးတော့မပြောင်းလဲစီဘူးပေါ့ဆိုလိုချင်တာကတော့တပန်းမလုပ်ဘူးပေါ့နော်ဒီ input ကိုလုပ်ရင်ဒီ output ပဲထွက်တယ်တခြား output တွေကိုတွားပြီးမထိခိုက်ဘူးပေါ့ကျွန်တော်တော့အဲ့လိုနားလည်လိုက်တာဟိုပေါ် translation variant translation variance ကကြတော့ဒီကြောင်ပုံလေးပေါ့နော်ကြောင်ပုံလေးကအကယ်၍သူကဒီ shift လုပ်ထားလဲဆိုတော့ကျွန်တော်တို့ဒီ pixel value ရနဲ့ပြောင်းနည်းနည်းလေးတော့ပြောင်းရမယ်ဒါပေမဲ့ကျွန်တော်တို့ convolute လုပ်လိုက်တဲ့အခါမှာပေါ့နော်ဒီဟို similar လောက်ထိဖြစ်သွားတယ်ပေါ့ဒီကတော့ဒီ shift လုပ်တဲ့ဟာလေးကိုသူပြောသွားတယ်ပေါ့ဟုတ်ကဲ့ဟိုသူပြောရတဲ့နေရာမှာဆိုရှင်ဟိုကျွန်တော်တို့ကခုန parameter sharing အတိုင်းပဲပေါ့လေအပေါ် filter လိုက်ရွှေ့နေရဖြစ်တဲ့အတွက်ကျွန်တော်တို့ကြောင့်ပုံတွေမှာကနည်းနည်းနေရာရွှေ့ပြီးတော့ထားမိလဲကိစ္စမရှိဘူးပေါ့နော်ကျွန်တော်တို့ filter ကြီးကလိုက်ပြီးတော့ရွှေ့ပြီးတော့စစ်မှာဖြစ်တဲ့အတွက်ဟိုနောက်ဆုံးတော့လည်း similar ဟိုအဖြစ်မှန်ရစေပေါ့ဒီဥစ္စာဘာကိုသွားပြီးတော့ကျွန်တော်တို့ဟိုသတိရမိစေတယ်ဆိုတော့ကျွန်တော်ရိုးအရင်တော့ဆိုရှင် augmentation တို့ဟိုဘာတွေလုပ်ရပါရောအဲ့ခါကျတော့ဒါဆိုလို့ရှိရင်မလို့လေဒီကိစ္စမှာဆိုရင်အဲ့ဒီအကြောင်းထဲမပြောပါဘူးဟို filter ကျေးဇူးနဲ့ဒီဥစ္စာတွေ shift ဖြစ်တဲ့ကိုယ်ကကိစ္စမရှိဘူးဆိုပြီးတော့ဟိုတွေ့ရတာပေါ့နော်ဟုတ်ကဲ့
Ada pela bang. Okay, the point is miss သွားတဲ့ point လေးပေါ့နော်ကျေးဇူးတင်ပါတယ်ကိုတက်ဒီကသူအဲ့လက်သိထားမှလည်းသူပြောရဲ့ကိစ္စလေးချိန်မှာတစ်ချက် invariance နဲ့ပတ်သက်ပြီးတော့သူနည်းနည်းပြောသွားတယ်ပေါ့နော်ရှင်းနည်းနည်းဟိုရှေ့တူရှေ့ဖြစ်နေတာလက်သက်မှတ်တာပုံစံမျိုးလေးပြောသွားတယ်နည်းနည်းဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆက်လို့ question လေးမေးကြလေးရှိပါသလားဟုတ်ကိုတက်မေးချင်ဟုတ်ကိုတက်ဟိုဟာလေးဟိုအဲ့ဟိုကျွန်တော်ကြည့်ဘူးတဲ့ course တွေ course တွေ TensorFlow in practice ထဲမှာသူက CNN လဲသုံးတယ်ပြီးတော့ augmentation လဲလုပ်သွားတယ်အဲ့ဒါဘယ်လိုကိုထင်လဲဒီ CNN မှာ augmentation မှာတုံးတာလားဟုတ်တယ်အဲ့ TensorFlow in practice အဲ့ specialization မှာအခုမကွာတယ်မပြောတော့ Okay Brian let's ပြေးပေးမယ်ဟုတ်အမှန်တော့အဲ့ဒါလေဒီလားတိတ်ပြီးတော့အရင်ကခုစလုံးမလုံးရအောင်စာမျိုးမဟုတ်တာမောင်လေးရဲ့တည်ရမလားအဆင်ပြေလို့သုံးလို့ရတာပဲလေဒီခါကျရင်ဒီက argument လုပ်ရသူ့ရဲ့ဒီက intention ကပါတယ်အဲ့ဒါဆိုမှ data မလောက်လို့လေဟုတ်တယ်ဟုတ် data မလောက်တာဖြစ်တဲ့အတွက် argument လုပ်ပြီးတော့ data တွေကို generate လုပ်တဲ့ပုံစံမျိုးလေးဟုတ်တယ်ဟုတ်ကိုမှရှိတဲ့ data ပေါ်မူတည်ပြီးတော့ argument လုပ်တယ်လုပ်တော့ data အများကြီးထွက်လာတယ်ပေါ်မူတည်ပြီး convert လုပ်တယ်အဲ့လိုမျိုးလုပ်လို့လည်းရတယ်ပေါ့နော်အဲ့လိုမျိုးဒီဟာလုပ်လိုက်လို့ convert လုပ်ကြမလို့ဘူး argument မလုပ်ကြမလို့ပါအဲ့လိုမျိုးလည်းမရှိတော့မရှိဘူးပေါ့နော်ဒါကိုနဲ့ပဲကိုဆိုင်တဲ့ပုံစံမျိုးတီးလားအဲ့လိုမျိုးဒီအဲ့လိုမျိုးသူကဒီဟာဖြစ်ရင်ဟိုဟာလုံးအဲ့လိုမျိုးတွေလုံးဝ switch role ဆိုတာမရှိဘူးပေါ့နော်ဒီ machine learning တို့ဒီ AI တို့က problem များကြတော့အဆင်ပြေမျိုးတို့ကို problem နဲ့စားလုံးတို့ရှင်းသွားတာများတယ်ပေါ့နော်ဆိုတော့ real world problem တွေကတော်တော်များများကြတော့စောက်တွေအတိုင်းဟုတ်ချင်မှဟုတ်တာလေဟုတ်တယ်ဟုတ်အဲ့လိုဆိုတော့လုံးတို့ကိုတိတယ်ကိုတိုး box မရှိတယ်မြင်လိုက်ကွာကိုတိုး box တွေမှာဘာတိုးတွေရှိတယ်သိရမလားရှိတာအကုန်ဆွဲထုတ်ပြီးသုံးသွားဆိုသဘောလေးပဲသိလားအဲ့လိုမျိုးပဲတွေ့အဲ့လိုမျိုးတစ်ခုနဲ့တစ်ခုကအဲ့လိုမျိုးဆက်ဆက်ပြီးတော့ opposite တွေပဲအဲ့လိုမျိုးရှိနေတာမျိုးမဟုတ်ဒါလည်းနားလဲတယ်လို့ပေါ့နော်ဟုတ်လို့မြင်တယ်နောက်ခဏဟိုကျွန်တော်နည်းနည်းပြောတာမနော်ဟို augmentation တော့အခုမပြောတတ်ဟို Udacity မှာဟိုလေဟိုတခါတော့ဥမာကြီးကြောင်မို့ဆိုတော့ကြောင်မို့ဆိုလို့ရှိရင်သူကလေ zoom in လုပ်တဲ့ zoom in လုပ်ပြီးတော့ down လေးကို zoom in လုပ်ပြီးတော့သူကထည့် train သွားရပါတော့။ဘာလို့ဆိုတော့ဟို user ဘက်ကအခုတော့ပြောလို့မရလို့ကြောင်မို့လေးအလဲပုံအလဲမှာပဲထားရမယ် standard ကြပုံတွေပဲမင်းတို့စမ်းလို့ရမယ်အဲ့လိုမျိုးကိုတော့ပြီးတော့ specify လုပ်တာမဟုတ်တဲ့အတွက်ဟို user ဘက်ကဘာ whatever ဖြစ်တဲ့ပုံဖြစ်ပါဖြစ်တဲ့အတွက်အခုအဲ့လို train နေနောက်ပြီးတော့ဆိုကြပါစို့ကြောင်လေးကညာဘက်လှည့်နေပုံပေါ့နော်အဲ့ဒါကိုလို mirror ခောက်ပြီးတော့ဟိုလေထည့်ပြီး train တာလေတော့ကြာ mirror ခောက်လိုက်လို့ရှိရင်သူကဟိုဖြစ်တော့မသိဘူးဆိုပြီးဖြစ်သွားမှာဆိုတော့ဟိုထည့် train နေအခေါ်ပေါ်တော့ကိုနည်းနည်းမေးတယ်အဲ့ဒါတော့ flip လို့ခေါ်တာမသိအဲ့လို zoom လောက်တော့ဘယ်လိုလဲမသိဘူးခေါ်တာတော့ရှိအဲ့ဒါတော့မေးပါရောနော်ဒီကိပုံကြီးပိုင်းလဲတာကြတော့ဟို augmentation နဲ့ထည့်ပြီးတော့ train တာတွေ့လိုက်ဟုတ်တယ်ကိုတက်ဟုတ်တယ် flip လောက်တာကိုပုံပြောင်းလိုက်တာလေ horizontal နဲ့ဘာလို့အဲ့လိုမျိုး vertical ကိုလုံးပြောင်းလိုက်တာ flip လုပ်တယ်ပေါ့သဘောပေါ့နော်ဟုတ်ကဲ့ပါမောင်လေးရံပါနဲ့ထည့်ပြောချင်တာရှိသလားမောင်လေးနည်းနည်းဒီဟာနဲ့ပတ်သက်ပြီးတော့နည်းနည်းအဲ့လို share ချင်တာရံပါပြောက်သွားပြီလားမတွေ့တော့ဘူးအခါခဏတစ်ချက်တွေ့လိုက်တယ်ဟုတ်ပါပြီအဲ့လိုဆိုတော့ကိုတော်နဲ့ထည့်ပြောချင်တာကိုတော်ဟောလေးမရှိပါဘူးသူက data augmentation တော့ဟုတ်တယ်ကျွန်တော်တို့အရင်ကပြောတယ်ဒီကျွန်တော်မျိုးအရင် train တော့သူက train result ကိုသူ analyze လုပ်ပြီးတော့အခုကတော့သူက data ပမာဏများဖို့ပါပမာဏများဖို့ပမာဏများတာတက်တက်ပဲဒီဥစ္စာရဲ့သူဒါကတော့ CNN ရဲ့ဂုဏ်တက်သည့်အရာပေါ့နော်ဂုဏ်တက်သည့်အရာသူ့မှာကဒီဘောဘယ်လိုခေါ်မလဲ invariant ဖြစ်ပေါ်လာတာတက်တက်ပဲမဆိုင်ဘူးဟုတ်ကဲ့ပါအဲ့လိုဆိုတော့ဒီနေ့ကို question လေးရှိကြလားမရှိရင်လည်းဆိုဒီနေ့ဒီမှာပဲအံ့မို့ဒါအားလုံးအဆင်ပြေကြလားဒီနေ့ဟာကိုလေဘယ်လိုမြင်ကြလဲမချယ်ရီတို့ဘာတို့အဆင်ပြေလားမဒီနေ့ဘာဒီမှာအံ့တာမဟုတ် record နဲ့ဒီမှာအံ့မှာ Simon ဟုတ်ပါအဲ့လည်းဆိုတော့အံ့ပါဒီနေ့ကဝေးပိုင်းအပြီးပြတ်မှာကွာဒါဒီ programming assignment တွေ quiz တွေကြတော့ recording နဲ့မထည့်ချင်တော့ပါလို့နော် Hello LS ဟုတ်ကဲ့ပါဟုတ်ကဲ့ပါ CNN example တစ်ခုကြံနေခဲ့လားလို့မထင်တာဟာလား Brian ကိုဆိုတက်သွားကြည့်ပါအောင်ဟုတ်ပါကြည့်နေတယ် Is it အဲ့တော့ငါကြည့်နေတယ်အဲ့ဒါကြည့်ပေါ့ Brian အဖြစ်တော့မီးပြတ်သွားတော့မီးပြတ်သွားတယ်ကြည့်လိုက်တယ်ထင်တယ်အဲ့ဒါ LS အဖြစ်ပေါ့နော် Brian အဖြစ်တော့မဟုတ် LS ကို Brian လာမေးရဘယ်ထိရောက်သွားလဲ LS ကတခုပဲကျန်တော့တယ်လို့မှတ်ထားတာပေါ့နော်ပေါ်ပြန်တာပေါ့နော်တခုကျန်အဲ့ CNN example ကျန်ခဲ့တယ်โอเคအဲ့ဒါလေးပြန်တော့တစ်ပုရှိ is my mistake not Brian okay ပါအဲ့ဒါတခုပဲကျန်တယ်လို့စိတ်တယ်ထင်သွားတာမလို့ဒီ CNN example လေးကျန်ခဲ့တယ်โอเคပါအဲ့ဒါကြန်ကြည့်အောင်နော်Yeah, never mind. Yeah, you need to no one not. Pretty much all the building blocks of building a full convolutional neural network. Let's look at an example. Let's say that you're inputting an image which is 32 by 32
by 3. So it's an RGB image. And maybe you're trying to do handwritten digit recognition. So you have a number like 7 in a 32 by 32 RGB image, and you're trying to recognize which one of the 10 digits from 0 to 9 this is. Let's build a neural network to do this. And what I'm going to use in this slide is inspired. It's actually quite similar to one of the classic neural networks called the Net5, which is created by Jan LeCun many years ago. What I'll show here isn't exactly the Net5, but is inspired by it. But many of the parameter choices was inspired by it. So with a 32 by 32 by 3 input, let's say that the first layer uses a 5 by 5 filter and a stride of 1 and no padding. So the output of this layer, if you use 6 filters, would be 28 by 28 by 6. I'm going to call this layer conv1. Right, so you apply 6 filters, add a bias, apply the nonlinearity, maybe a ReLU nonlinearity, and that's the conv1 output. Next, let's apply a pooling layer. So I'm going to apply max pooling here. And let's use f equals 2, s equals 2. Oh, when I don't write a padding, it means the padding is equal to 0. Next, let's apply a pooling layer. I'm going to apply, say, max pooling with a 2 by 2 filter and a stride equals 2. So this should reduce the height and width of the representation by a factor of 2. So 28 by 28 now becomes 14 by 14. And the number of channels remains the same, so 14 by 14 by 6. And we're going to call this the pool 1 output. So it turns out that in the literature of a ConvNet, there are 2 conventions which are slightly inconsistent about what you call a layer. One convention is that this is called one layer. So this would be layer 1 of the neural network. Another convention would be to count the conv layer as a layer and the pool layer as a layer. When people report the number of layers in a neural network, usually people report just the number of layers that have weights, that have parameters. And because the pooling layer has no weights, has no parameters, only a few hyperparameters, I'm going to use the convention that the conv1 and pool1 here together, I'm going to treat that as layer 1. Although sometimes you see people, if you read articles online or read research papers, you hear about the conv layer and the pooling layer as if they are 2 separate layers. But this is maybe 2 slightly inconsistent notation terminologies. But when I count layers, I'm just going to count layers that have weights. So I'm going to treat both of these together as layer 1. And the name conv1 and pool1 that I'm going to use here, the 1 at the end also refers to the fact that I view both of these as part of layer 1 of the neural network. Right? And pool 1 is grouped into layer 1 because it doesn't have its own weights. Next, given a 14 by 14 by 6 volume, let's apply another convolutional layer to it. Let's use a filter size that's 5 by 5, and let's use a stride of 1. And let's use 10 filters this time. So now you end up with a 10 by 10 by 10 volume. So I'll call this conv2. And then in this network, let's do max pooling with f equals 2, s equals 2 again. So you could probably guess, the output of this, f equals 2, s equals 2. This should reduce the height and width by a factor of 2. So you're left with 5 by 5 by 10. And so I'm going to call this pool 2. And in our convention, this is layer 2 of the neural network. Now, let's apply another convolutional layer to this. I'm going to use a 5 by 5 filter, so f equals 5, and a stride is 1. And when I don't write the padding, it means there's no padding. And this will give you the conv2 output. And let's use 16 filters. So this would be a 10 by 10 by 16 dimensional output. So we look like that. And this is the conv2 layer. And then let's apply max pooling
to this with f equals 2, s equals 2. You can probably guess the output of this, right? 10 by 10 by 16 with max pooling with f equals 2, s equals 2. This will halve the height and width, right? You can probably guess the result of this, right? Well, max pooling with f equals 2, s equals 2, this should halve the height and width. So you end up with a 5 by 5 by 16 volume. Same number of channels as before. We're going to call this pool 2. And in our convention, this is layer 2 because this has one set of weights in the conv2 layer. Now, 5 by 5 by 16, 5 times 5 times 16 is equal to 400. So let's now fatten out pool 2 into a 400 by one-dimensional vector. So think of this as fattening this out into just a set of neurons, like so. And what we're going to do is then take this 400 units and let's build the next layer as having 120 units. So this is actually our first fully connected layer. I'm going to call this FC3 because we have 400 units densely connected to 120 units. So this fully connected unit, this fully connected layer is just like the single neural network layer that you saw in courses 1 and 2. It is just a standard neural network where you have a weight matrix that's called W3 of dimension 120 by 400. Right? And this is called fully connected because each of the 400 units here is connected to each of the 120 units here. And you'd also have a bias parameter. Yes, that's going to be just 120 dimensional because you have 120 outputs. And then lastly, let's take the 120 units and add another layer, this time a little bit smaller. But let's say we have 84 units here. We're going to call this fully connected layer 4. And finally, you now have 84 row numbers that you can feed to a softmax unit. And if you're trying to do handwritten digit recognition, to recognize this is the handwritten 0, 1, 2, and so on up to 9, then this would be a softmax with 10 outputs. So this is a reasonably typical example of what a convolutional neural network might look like. And I know this seems like there are a lot of hyperparameters. We'll give you some more specific suggestions later of how to choose these types of hyperparameters. Maybe one common guideline is to actually not try to invent your own settings of hyperparameters, but to look in the literature to see what hyperparameters work for others, and to just choose an architecture that has worked well for someone else, and there's a chance that will work for your application as well. We'll say more about that next week. But for now, I just want to point out that as you go deeper in the neural network, usually NH and NW, the height and width, will decrease. I pointed this out earlier, but it goes from 32 by 32 to 20 by 28 to 14 by 14 to 10 by 10 to 5 by 5. So as you go deeper, usually the height and width will decrease, whereas the number of channels will increase, gone from 3 to 6 to 16, and then fully connected layers at the end. And another pretty common pattern you see in neural networks is to have conv layers, maybe one or more conv layers, followed by a pooling layer, and then one or more conv layers, followed by a pooling layer, and then at the end to have a few fully connected layers, and then followed by maybe a softmax. And this is another pretty common pattern you see in neural networks. So let's just go through, for this neural network, some more details of what are the activation shape, the activation size, and the number of parameters in this network. So the input was 32 by 30 by 3, and you multiply out those numbers, you should get 3072. So the activation, A0 has dimension 3072. Well, it's really 32 by 30 by 3. And there are no parameters, I guess, in the input layer. And as you look at the different layers, feel free to work out the details yourself.
these are the activation shape and the activation sizes of these different layers. So just I'll point out a few things. First, notice that the pooling layers, the max pooling layers, don't have any parameters. Second, notice that the conv layers tend to have relatively few parameters, as we discussed in an earlier video. And in fact, a lot of the parameters tend to be in the fully connected layers of the neural network. And then you notice also that the activation size tends to maybe go down gradually as you go deeper into the neural network. If it drops too quickly, that's usually not great for performance as well. Right, so it starts in the first layer with 6,000, and 1,500, 1,600, and then it kind of slowly falls into 84 until finally you have your softmax output. And you find that a lot of convnets will have properties, will have patterns similar to these. So you've now seen the basic building blocks of neural networks, of convolutional neural networks: the conv layer, the pooling layer, and the fully connected layer. A lot of computer vision research has gone into figuring out how to put together these basic building blocks to build effective neural networks. And putting these things together actually requires quite a bit of insight. I think that one of the best ways to gain intuitions about how to put these things together is to see a number of concrete examples of how others have done it. So what I want to do next week is show you a few concrete examples, even beyond this first one that you just saw, on how people have successfully put these things together to build very effective neural networks. And through those videos next week, I hope that'll help you hone your own intuitions about how these things are built, as well as give you concrete examples of architectures that maybe you can just use exactly as developed by someone else for your own application. So we'll do that next week. But before wrapping up this week's videos, just one last thing, which is want to talk a little bit in the next video about why you might want to use convolutions, some of the benefits and advantages of using convolutions, as well as how to put it all together, how to take a neural network like the one you just saw and actually train it on a training set to perform image recognition of some of the tasks. So let's go on to the last video of this week. Brian, let's take go like me. Mano to that share ho. Let's go sabi like let's share like me no. Okay. Mano that video no. Let's take go like me. Okay ba. Link can put be on Alex. Yeah, let's link me. Let's see my body to try to do like me no. Mano let's go that's something share like me. Yeah, let's link me no. This one no. Mano this one. Connect. Ba Alex sorry ba lo no. Alex ka tu Alex ka maybe yo po no. Ping maybe so be yo Alex ta khu be ajan pi lai sorry. I don't know ကြည့်နေကြတယ်ပေါ့နော်ကြည့်နေကြတယ်ဆိုတော့ Alex ကခဏလေးစောက်ပြပါမယ်လို့နော်အားလုံးလို့အဆင်ပြေသွားတော့လေ Alex လည်း Alex နားလည်းလို့ထည့်ပြောနည်းနည်းရှင်းပြမယ်ပေါ့နော်အဲ့ဒါပြီးကိုစောနဲ့ကိုသက်ကနည်းနည်းပြန်ပြောမယ်ပေါ့နော်အဲ့လိုဆိုတော့အဆင်ပြေမှာပါဟုတ်ပြီဒီခဏစောက်အောင်နော်2ယောက်လောက်ကြည့်နေညီမလေးမီဆိုနဲ့အမောင်လေးလင်းထွန်းကြည့်နေရပေါ့နော်တစ်ချက်စောက်ပြအောင်တို့နော်ဟုတ်ပြီAlex screen ကိုကြည့်ရအဆင်ပြေကြလားလို့ Alex က Linux ဆိုတော့လေတချို့ကလည်းအရင်ကြီးတာတွေတော့တိတ်မကြိုက်တော့လေ Alex screen အရင်ကြီးတာတွေကြည့်ရအဆင်ပြေလို့ဒီလောက်လောက်ပဲအဲဆိုနည်းနည်းလေးပြန်ကျယ်ပေးလိုက်မယ်နော်အားလုံးအဆင်ပြေသွားအောင်လို့ sorry Alex ဖတ်ပြသွားတယ် okay stop ပြီးသွားပြီ Alex screen ကိုကြည့်လိုက်ပါမယ် sorry အရင်ညာသွားပြီ okay အဲ့လောက်ပဲပေါ့နော် okay ဟုတ်ပြီအဲ့လိုဆိုတော့အားလုံးလည်းပြီးပြီဆိုတော့လည်းစတော့မယ်နော်အားလုံးလည်းကြည့်ပြီးဆိုတော့လေဒီဟာကတော့အမှန်မှန်တော့ electro တွေဒါပုံစံအနေနဲ့ကြည့်မယ်ဆိုရင် hand digit ပေါ့နော်ကိုဇော်ရဲ့ဒီ CNN lecture မှာလည်းကိုဇော်တစ်ခေါက်ပြောထားပါရောလားဒီဟာနဲ့ပတ်သက်ပြီးစင်တူယိုးမလေးပေါ့နော် trade တူတော့မဟုတ်ဒီလို CNN lecture ကိုကြည့်ပြီးရတဲ့လူတွေဆိုရင်ဒီဟာလေးကအရန်ကိုပြန်နှွေးရဆိုတဲ့သဘောလေးပဲပေါ့နော် trade တူတော့ဘာမှမဟုတ်ဒီမှာဆိုရင်သူကသူ့ရဲ့ image site ကိုကြည့်မယ်ဆိုရင်အဲ့ဒီမှာ3:32:32ပေါ့နော်ဒီလိုမျိုးဒါ row နဲ့ column လို့ပြောထားလို့လည်းရတယ်ပေါ့နော်မျိုးနဲ့ကြည့်လိုက်မယ်ဆိုရင်အဲ့လိုမျိုး metric ပုံစံမျိုးကြည့်မယ်ဆိုပေါ့နော်သူက channel 3ခုရှိမယ်ဒီ blue အစားပေါ့နော် RGB လက်မှတ်ပေါ့နော်ဒါမှမဟုတ် grayscale မဟုတ်လေသူမှာ3ခုရှိတယ်သဘောထားပုံစံမျိုးပေါ့နော်ဒီဟာလေးကအခုလို့သူကဒါ hand digit ဖြစ်တဲ့အတွက်အခုလို့7 number လို့လည်းဆို recognize လုပ်ချင်တဲ့သဘောလေးပေါ့နော်ပထမဆုံးအနေနဲ့ဒီမှာ filter ကိုတော့သူက5ခုသုံးမယ် strike ကိုကျတော့သူက number 1လို့ပဲသုံးမယ်ပေါ့နော်ဒီပုံစံမျိုးနောက်တစ်ခါသူကပြောရဲဆိုတော့ဒီလိုသူက padding ကိုဘာမှမရေးထားဘူးဆိုတော့ padding က0အနေနဲ့ယူဆပါလို့လည်းသူပြောသွားတယ်ပေါ့နော်အိမ်မှာလည်းသတိထားမိတာလို့ဆိုဒီမှာကြည့်မယ်ဆိုရင်သူကနောက်တစ်ခုကဒီပုံမှန်ပတ်သက်ပြီးတော့ဒီကမှတ်မှာပေါ့နော်ဒီ layer 1 layer 2ဆိုတဲ့ဟာလေးတစ်ချက်ပေါ့နော်ဒီမှာတခြားဟာလေးကတော့ရန် detail တွေကတော့မလို့ညီမလေးတို့သိမှာပါ
အဓိကဒီမှာ literature မှာပေါ့နော်တယောက်တစ်မျိုးစီဖြစ်နေကြတဲ့ဟာတွေနည်းအသားပေးလဲပြောသွားတယ်ပေါ့နော်တချို့တွေကြတော့ဒီ convolution layer ကို layer တစ်ခုလို့ခေါ်တယ် layer 1လို့ခေါ်တယ် pooling ကိုလည်း layer တစ်ခုအနေနဲ့ယူဆရတယ်ပေါ့နော်ဒါပေမဲ့တချို့ literature တွေကြတော့ literature ဆိုဒီမှာဗာပြောချင်တယ်ဆိုတော့ဒီမျိုးဒီ thesis တွေပါရေးရလူတွေပေါ့နော်သူတို့အမြင်တွေတယောက်နဲ့မတူကြဘူးပေါ့နော်ဒီ researcher တွေဆိုပေမဲ့လည်းပေါ့နော်တယောက်တစ်မျိုးတွေမြင်ကြတာတွေရှိတယ်ပေါ့အခုဒီလို convolution layer မှာဆိုရင်တချို့တွေကြတော့ဒီလိုနှစ်ခုပေါင်းအောင်ပဲ layer တစ်ခုအနေနဲ့ယူဆဆိုတာရှိတယ်လို့တချို့တွေကြတော့လည်းတစ်ခု layer တစ်ခုချင်းစီလိုယူဆရမျိုးလည်းရှိတယ်ပေါ့နော်လို့ဆိုတော့ဒါကလည်းကိုပြောနေကြည့်တဲ့ခါကျရင်ကွာpaper တွေဖတ်တဲ့ခါကျရင်ပေါ့နော်သူများတွေအောင် convolution layer တစ်ခုအနေနဲ့ယူထားတယ် pooling layer တစ်ခုအနေနဲ့ဆိုလဲဒါကမမားဘူးပေါ့နော်ဒါတယောက်အမြင်မတူတဲ့ဆိုသဘောလေးပဲပေါ့အရင် fix ဆိုတာမျိုးတော့မရှိဘူးပေါ့အဲ့လိုပုံစံမျိုးတစ်ချက်ပေါ့နော်နောက်ကဒီကကြဒီ site ကနေပြီးဒီ site ကို reduce လုပ်လိုက်တယ် convolution လုပ်လိုက်တယ်ပေါ့နော်ပြီးတော့ဒီဟာလေးတွေကအကုန်လုံး synchroma operation လေးပါပဲအကုန်လုံးတူလေးလုပ်လိုက်တယ်ဆိုသဘောလေးပေါ့ဒီမှာဒီထားမိရအဲ့လိုဆိုသုံးရတာ mass pooling ကိုသုံးသွားတယ်ပေါ့နော်ဒီမှာဆို mass pooling ကိုသုံးသွားတယ်ဒီမှာဆိုလဲ mass pooling ကိုသုံးသွားတယ်မနေ့က lecture ရလို့ပြန်ကြည့်မယ်ဆိုရင် average pooling ကိုတော့မသုံးကြဘူးဆိုတာလည်းသိထားမိမယ်ပေါ့နော်ဒီမှာဆို layer 1နဲ့ရတဲ့ parameter တွေရှိမယ် layer 2နဲ့ရတဲ့ parameter လေးတွေရှိမယ်ပေါ့နော်ပြီးတော့ဒီနောက်ဆုံးကဒါ pooling connector ကိုသုံးထားတဲ့ပုံစံမျိုးလေးပေါ့သူဒီမှာကပြောချင်တာပေါ့နော်ပုံမှန် CNN architecture ကိုကြည့်လိုက်ရဖြစ်ပဲ architecture ကြည့်တယ်သူ့ပုံစံလေးအဲ့လိုမျိုးလေးပေါ့အဲ့လိုပုံစံမျိုးလေး synchroma လေးသွားမယ်ဆိုတဲ့သဘောလေးသူကမျက်စိနဲ့မြင်စေချင်တာပေါ့နော်ဒီမှာဆိုလဲ convolution လာမယ်ပြင် pool လာမယ်ပြီးတော့ convolution ပြန်လာမယ် pooling လာမယ်ပြီးတော့ full connector ဒါသူ့သွားတဲ့သဘောတရားလေးပဲပေါ့နော်အဲ့ဒါမျိုးတစ်ချက်သူပြောသွားတယ်ပေါ့နော်โอเคဟုတ်ပြီနောက်ဒီ software function ကိုသုံးပြီးတော့နောက်ဆုံး output layer ရောက်မှာကိုက decide လုပ်ရတဲ့သဘောလေးပေါ့နော်ကိုက multi class ဆိုရင်ဒီက10 digit ဖြစ်တဲ့အတွက်လည်းဆို0နဲ့9နေရှိမှာလေအဲ့လိုဆိုတော့ဒါ10 class ပေါ့နော်လို့ဆိုတော့software ကို10အနေနဲ့သုံးရတဲ့သဘောလေးပဲပေါ့နောက်ဗီဒီယိုမှာဒီမှာသူဘာပြောသွားလဲဆိုတော့ပေါ့နော်နောက်တစ်ချက်ကကြတော့အဓိကသူကတကယ်လို့ layer တစ်ခုပြီးသွားအတိုင်းမှာကိုယ့်ရဲ့ output ကဘာရှိနေမလဲကိုယ့် activation လေးရဘာရှိနေမလဲအဲ့ဒါမမအောင်ဆိုရင်ကိုဇော်ရဲ့ CNN လက်ချမှာလဲကိုဇော်အဲ့လိုမျိုးလေးတေချာလေးထည့်ပြီးလုပ်ထားရတယ်ရှိတယ်ပေါ့နော်လက်စီထားမိလေ CNN တော့တက်တော့ပါပေါ့နော်အဲ့လိုမျိုးလေးတေချာလေးကိုဇော်လေးတေချာလေးလုပ်ထားပေးတယ်ပေါ့နော်ဒီဟာလေးကဒီဟာဘယ်လိုရတယ်မသိဆိုဒီသုံးခုလာမြောက်ကြည့်လိုက်အဲ့ဆိုတော့ခုနက calculator ကင်ပြီးတော့ဒီ400သူဘယ်လိုရပါလဲဆိုရင်လက်စဉ်းစားနေပြီးတော့ငါဒီဟာလေးလုံးမြောက်လိုက်တာ400ရပါလားဆိုပြီးတော့ထွက်လာပြောချင်တာဒီဟာလေးကအကုန်လုံးမြောက်လိုက်ရုံပါပဲ preview ပါမဟုတ်ဘူးပေါ့နော်ပြောနေကွာဒီက value တွေဘယ်ကထွက်လာမှမသိဘူးဆိုရင်မှဒီအားလုံးမြောက်လိုက်ဒီအားလုံးမြောက်လိုက်ရင်ဒီ30နဲ့30နဲ့30မြောက်လိုက်ရင်ဒီ value ထွက်လာမယ်ဒီ3ခုမြောက်လိုက်ရင်ဒီ value ထွက်လာမယ်ပေါ့နော်ဒီဟာလေးတွေကဒီ value for base လုပ်ပြီးအခြေခံထားတဲ့ value လေးပေါ့နော်10နဲ့1နဲ့မြောက်ရင်10ပေါ့နော်84နဲ့1နဲ့မြောက်84ပေါ့ဒီဟာနဲ့အဲ့ဒီပုံစံမျိုးလေးပါပဲဒီ9နဲ့9နဲ့16မြောက်ရင်400ထွက်လာတဲ့ပုံစံမျိုးလေးကိုသူပြောသွားတယ်ပေါ့နော်ဒါကနောက်တစ်ခုကဒီမှာသိထားမယ်ဒီ line လေးပေါ့နော်သူပြောချင်တာဒါလို့ကိုက layer တစ်ခုစီပြီးသွားတဲ့ခါကျရင်ပေါ့နော်ကိုရဲ့ဒီ activation layer ကိုပြန်ကြည့်မယ်ဆိုရင် short လာရမယ်ပေါ့ဒါပေမဲ့မြုံကနေအကုန်လုံးအစဆုံး focus ဆိုလဲ short သွားလို့မရဘူးပေါ့နော် steady လေးပေါ့နော်ဖြည်းဖြည်းနဲ့သွားရမယ့်ပုံစံမျိုးပေါ့ဒီမှာဆိုရင်လည်းပေါ့နော်အရင် focus ဆိုဆက်တာမျိုးဆိုကိုတစ်ခုလိုပြဿနာတက်နိုင်တယ်ဆိုတဲ့ဘောသူနည်းနည်းလေးရှင်းပြထားတယ်ပေါ့ဒါကိုနောက်မှကျကိုယ့် model ပြဿနာတက်နေတယ်ဗျဖြစ်တယ်ညာဖြစ်တယ်ဆိုနည်းနည်းပြန်စစ်လို့ရမယ့်ဟာလေးပေါ့နော်နည်းအရေးပါတဲ့အကြောင်းလေးသူနည်းနည်းပြောသွားတဲ့သဘောလေးပဲပေါ့နောက်ကဒီက parameter တွေကလည်းဆိုဒီ level ပြီးသွားရင်ဒီ okay ကိုဆိုရင်ကိုယ်အဲ့ဒါစခုမေးပေါ့ဒီနေရာရှိတာဘယ်လိုရလဲခုနကကြောင်ပါပြီဒီဟာလေးကိုမေ့သွားတော့ပြောနေဒါမှမဟုတ်လဲဒီဟာလေးကို208ကိုသူဘယ်လိုရလဲနေရာရှိအဲ့ဒါဘယ်လိုရပါလဲမေ့သွားပြီနေရာရှိက LSA အဲ့ဒါ fitter site fitter site parameter ဆိုတာကဒီမှာရှိတဲ့ fitter လေငါ fitter site ကဘယ်လောက်လဲ fitter site ကဒီမှာ file လို့သူပြောတာလေကိုပုံလေးပြန်ကြည့်ပါအပေါ်မှာပုံလေးကိုလေโอเคပုံလေးကိုကြည့်ချင်တယ်ပုံလေးပြန်ကြည့်ပါခဏလေးညီမလေးအဲ့ဒါcorrection ရှိရ correction ရှိရနော် အဲ့ဒါ correction ရှိရလား okay correction ချက်ကြည့်မယ်နော်မှားနေရတော့အဲ့ဒါ correction ရှိရတယ် okay ဟုတ်ပြီဒီမှာမားနေတယ်ရသူကျွန်တော်ပြောခုန fitter site ကိုပုံပဲကြည့်လိုက်အဲ့ဒါပုံကြည့်လိုက် okay ဟုတ်ပြီအဲ့ဒါပုံပြန်သွားမယ်နော် fitter site okay ဒီမှာဒီပုံဟုတ်ပြီဒီပုံဟုတ်ကိုပြောချင်တာနည်းနေအမုံကျွန်တော်ပြောတာအဲ့ convolution ပုံ CNN မနဲ့အဲ့ပုံအဲ့မှာ LSA तू ကဟိုဟာရှိတာဟို fitter အရေးတော့ကဘယ်နှခုလဲဒီရောက်တဲ့ခါကျရင် तू 5 into 1လို့သူပြောရတယ်ဗော let's ခုနကကြည့်နေဒီ208ဆိုတဲ့နေရာကဒီဟာနည်းအဲ့ဒါလည်းပြန်ကြည့်မယ်let's ပြောနေကြအောင်ပါပြီအဲ့ဒါလေးကပထမဟာ fitter အရေးတော့က LS 6ခုokay ဒီ6ကိုပြောချင်တာအဲ့တော့28 into 28လို့စစ်ရတယ်လေ convolution output ကဟုတ်ပြီအဲ့လိုဆိုတော့6ခုရတယ်အဲ့တော့ကျွန်တော်တို့တော့မှာ fitter site နှစ်ခုကိုမြှောက်လိုက်ငါလေး25ရပါအောင်လေ fitter site နှစ်ခုဆိုတာက25နဲ့ဒီ bias standard နဲ့ပေါင်းလိုက်26ရသွား5 5 into 5လေ convolution 1 layer မှာ5 into 5 into 5ကိုမြောက်လိုက်တာနော်5 into 5ပြီးရင်6နဲ့မြောက်ရောက်တာကိုရတဲ့ gain ကိုကျွန်တော် bias ပေါင်းလိုက်အဲ့ဒါ fitter အရွယ်စားအဲ့တော့ fitter အရေးတော့နဲ့ထပ်မြောက်
6နဲ့ထပ်မြောက်အောင် 5 into 5မြောက်လိုက်တာ ဆိုတော့26ကို6နဲ့မြောက်အောင်ပါ โอเค26ကို6နဲ့မြောက်လိုက်မယ်နော်လဲ26ကို6နဲ့မြောက်လိုက်တာလဲ156ရတယ်ဟောသို့တော့5 sorry အဲ့လေတွက်တာမှားတယ်5 into 5 into 3ဖြစ်အောင်ပါအင်ပုတ်က3 dimension မို့လို့ဟုတ်ပြီပြန်ဟဲ့နော်5 into 5 into 3နဲ့မြောက်အမပြင်စီချက်ကိုဖတ်လိုက်တယ် โอเคချုပ်ကုန်ပြီဒီဟာလေးကိုမှန်ဆိုလို့ဒီဟာရှစ်ပြီဒီဟာ600 8ဖြစ်ရမယ်ဆိုသူပြောတာပါလား formula ပါလေဒီမှာโอเคတော့ပါဟုတ်တယ်လေအဲ့ဒါပြင်ရဒီဟာကြီးကမှာအဲ့ဒါလည်းကြောင်ကဘယ်နဲ့နားမလဲတော့ဒီမှာကြီးကဘာမှမသိဖြစ်သွားတယ်600 8ဖြစ်ရမှာပေါ့โอเคကိုတော့ပါခုနကိုတော့ပြောဘောတရားတိုင်းပဲပေါ့နော်အဲ့ဒါဆိုရင်filter 5ဖြစ်တယ်မလား5ဆိုတော့5နဲ့5နဲ့ဒါဆို3 channel ပါတယ်3နဲ့မြောက်လိုက်တယ်ပြီးရင် bias ဆိုထပ်ပေါင်းတယ်ပြီးတော့အဲ့ဆို6ခုသုံးတာလေဒီမှာဟုတ်တယ်ဟုတ်6ခုသုံးတာတော့အဲ့လိုမြောက်လိုက်တဲ့ဟာဒီ600 800ဆိုဒီဟာလေးအမှန်ဖြစ်နေပေါ့နော်ဒီညအိတ်ကမားပါတယ်လို့နော်အဲ့တိုင်းပဲဒီအောက်ကဟာလေးလည်းအတိုင်းပဲပေါ့နော်416ကလည်းမားနေတယ်ပေါ့နော်ဆိုဒီဟာလေးဖြစ်ရမယ်လို့ကျေးဇူးပဲနော်ကိုစောနဲ့ကိုတန်နော်အဲ့တစ်ချက်ဟုတ်ကဲ့ပါ rest လည်းနည်းနည်းနားလဲသလိုရှင်းလိုက်တယ်ပေါ့နော် rest လည်းညစာရင်မကြည့်တာတော့ပြန်မကြည့်တာတော့ rest နားလဲသလိုရမ်းပါတယ်လို့ကျန်တာလေးကိုစောတို့ကိုတက်လေးနဲ့ထည့်ပြောပါအောင် rest ပြောတဲ့ဟာဘာတွေကြံခဲ့လဲပုံလေးပဲ rest ဖွင့်ထားပြလိုက်မယ်နော်ကိုတို့ရှင်းပြလို့ရအောင်လို့နော်โอเคကိုစောမင်းရှင်းပြပါလားဒီကျွန်တော်ဟာရတာခုနကလည်းဆက်ဗီဒီယိုကြည့်တော့နားလဲသလိုလည်းဆက်ပြန်ပြောလိုက်ဆိုတဲ့သဘောလေးပဲကိုစောမင်းတစ်ချက်ပြန်ရှင်းပြပါနော်ကိုနော်ကိုတော့အဆင်ပြေလား hello sorry ကျွန်တော်အတန်ပိတ်ထားတယ်โอเคချက်ပြန်ရှင်းပြနော်ကိုအဲ့ဒါလေးတစ်ချက်နော်အဲ့ပုံရှင်းမယ်ဆိုရင်သူကအဲ့ပုံရဲ့အဓိကရည်ရွယ်ချက်ကကျွန်တော်ကဒီ CNN တစ်ခုရဲ့လုံးဆောင်ပုံသူကပြောချင်တယ်ပေါ့နော်အဲ့တော့သူကတဲ့ဒီ CNN ရဲ့ကျွန်တော်တို့ဒီဥပမာအနေနဲ့ရှင်းပြမယ် architecture ကိုဘယ်သူ architecture ကိုမှီညမ်းလဲဆိုတော့ကျွန်တော် Linux 5 architecture ကိုမှီညမ်းတယ်နော် Linux 5အကြောင်းမသိရင်တော့ပြန်ဖတ်ကြည့်လိုက်သူကတော့ CNN ပထမဆုံးအစောဆုံး classical CNN တစ်ခုလို့ပြောလို့ရတယ်သူ architecture မှီညမ်းတယ်ပေါ့နော်ပုံစံတူတော့မဟုတ်ဘူးအဲ့တော့ကျွန်တော်ပြန်ကြည့်လို့ရှိရင်ဒီ import image size က32 into 32 into 3ဆိုလိုချင်တာကသူက color image ဖြစ်တယ်သူ့မှာ channel 3ခုပါတယ်အဲ့ဒါကိုကျွန်တော်စပြီးတော့ပူးနင်းစလုံးမယ် sorry convolution စလုံးလုံးမဲ့ဒီ filter size က5 into 5အဲ့တော့ကျွန်တော်ဒီ filter တွေကဒီ width နဲ့ height နဲ့ပေါ့နော် width နဲ့ height နဲ့တူညီလေးရှိတာကြောင့်ကျွန်တော်ကဒီကိန်းတစ်ခုပြောလိုက်ရတယ်ဆိုတော့5လို့ပြောလိုက်လို့ရှိရင်5 into 5မှတန်းတည်တယ်6လို့ပြောလိုက်ရင်6 into 6မှတန်းတည်တယ်အဲ့ဒါသူက f equal 5လို့ပဲသူက formula ရှိတယ်5 into 5လို့အတိအကျပြောလို့မရှိဘူးနောက်တစ်ခုက parameter strike ပေါ့ strike ကိုသူက1ပေးတယ်ဒါပုံမှန်ပေါ့နော်သူသုံးတယ်အဲ့တော့အမှသူကဘာကိုပေါ်ပြမထားဘူးလဲဆိုတော့ကျွန်တော်တို့ကဒီ filter အရေအတွက်ဘယ်လောက်လဲဆိုတော့သူပေါ်ပြမထားဘူးသို့တော့ convolution 1ကိုကြည့်လိုက်တဲ့အခါမှာသူက6ဆိုတဲ့ကိန်းလေးပါတယ်တွေ့လားအဲ့တော့6ဆိုတာကသူ့ရဲ့ဒီ6ဆိုတဲ့ depth ပါတဲ့အတွက်ကျွန်တော်ကဒီ filter အရေအတွက်ကျွန်တော်6ခုလို့ပြောလို့ရတယ်ဟုတ်ပြီနော်ဒီဥပမာဆိုလို့ရှိရင်တော့6ခုတကယ်တော့သူပုတ်ဆက်မှာသူတွက်ထားတာဟိုက8ခုနဲ့တွက်ထားတာတိတ်ပြီးတော့သူဘလို့ဇွေးသွားဖြစ်သွားလည်းမသိဘူးဒီကြတာတော့ဒါသူ6ခုနဲ့ convolution လုပ်လို့ဒီထွက်လာတဲ့ output ရဲ့ဒီ depth က6ဖြစ်သွားဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီသူ့ရဲ့ဒီ28 into 28ရလာတဲ့သဘောတရားရှင်းရှင်းလေးရဲ့ကျွန်တော်တို့ဒီ output feature map ရဲ့ size ဘယ်လောက်ရမလဲဆိုတော့ကျွန်တော်formula ရှိတယ်32တွေကနေပြီးတော့5ကိုနှုတ်တယ်ပြီးရင်1 pound နဲ့ strike နဲ့စားတယ်32ရတဲ့5ကိုနှုတ်လို့ရကျွန်တော်ဘယ်လောက်ရမလဲဆိုလို့ရှိရင်ပေါ့29 1 pound 28ပေါ့နော်အဲ့တော့ဒါပုံမှန်ပဲ28 into 28ရတယ်နောက်က depth ကကြတော့သူ့ရဲ့ဒီ color depth ကြတော့သူက filter အရေအတွက်ပေါ့ဒီမှာသူက6ခုလို့ကျွန်တော်သတ်မှတ်လို့ရတယ်သူကတကယ်လို့လို့ရှိရင်သူက f equal 5 s equal 1အဲ့လိုပဲသူက filter အရေအတွက်ဘယ်လောက်ဆိုတော့သူခါလေးပြောတင်တယ်ပေါ့နော်မပြောပြဿနာမရှိကျွန်တော်က convolution နဲ့ရလာတဲ့ depth ကိုခံမှန်းပြီးတော့သူ filter ဘယ်တစ်ခုသုံးသွားလဲဆိုတော့ကျွန်တော်ကသိလို့ရတယ်ဒီမှာတော့6လို့ပြရတဲ့အတွက်ကျွန်တော်တို့ယူဆမှာသူ6ခုသုံးသွားတယ်အဲ့တော့ကျွန်တော်ပူးနည်းလုပ်မယ်ပူးနည်းကကျွန်တော်2 into 2 size ဖြစ်တဲ့အတွက်ကျွန်တော်2နဲ့စားလိုက်တာနဲ့ကျွန်တော်ပူးနည်း size ရတယ်ပူးနည်းလုပ်တဲ့အခါမှာကျွန်တော်တို့သတိထားရမှာက image ရဲ့ size ပဲလျော့သွားတယ်သူ့ရဲ့ depth ကလျော့စရာအကြောင်းမရှိဘူးဟုတ်ပြီနော်ကျွန်တော်အဲကြောင့်28ကိုကျွန်တော်ကလုံးလိုက်တဲ့အခါကျွန်တော်40 into 40ရတယ်သူ့ရဲ့ depth ကတော့6ပဲdepth နဲ့မဆိုင်ဘူးလေကျွန်တော် width နဲ့ height နဲ့ပဲသူကပူးနည်းလုပ်တဲ့အတွက် depth ကတော့မူရင်း order ကျတိုင်း6ဖြစ်တယ်ဟုတ်ပြီပူးနည်းလည်းလုပ်ပြီးတော့ကျွန်တော်တို့ရရှိလာတဲ့ feature map က40 into 40 into 6ဖြစ်သွားအဲ့တော့ကျွန်တော်ထပ်ပြီးတော့ convolution လုပ်မယ်ခုနလိုပဲကျွန်တော်ဒီ filter size ကိုကျွန်တော်5 into 5ယူမယ် strike ကို1ယူမယ်အဲ့ဒီမှာမေးရရှိလာတယ် filter အရေအတွက်ဘယ်နှခုသုံးသွားလဲဆိုရင်ကျွန်တော်က convolution output ထွက်လာတဲ့ကောင်ကြည့်တဲ့အခါ16ဖြစ်တဲ့အတွက်သူက filter အရေအတွက်16ခုသုံးသွားတယ်ဟုတ်ပြီနော် filter အရေအတွက်16ခုသုံးသွားတယ်နောက်တစ်ခုထပ်ပြီးတော့သတိထားမှာ convolution အလွှာမှာကျွန်တော်ကလုပ်တဲ့ filter က5 into 5ဆိုတာအရွယ်အစားပေါ့နော်5 into 5နောက်မှာ depth က6ဖြစ်ရမယ်
ဘာဖြစ်လို့လဲဆိုတော့သူ convolution ဝင်လာတဲ့ image က 40 into 40 into 6ဖြစ်နေတဲ့အတွက်သူ့ကို convolution လုံးမဲ့ filter က 5 into 5လို့ကျွန်တော်ကဟိုအလွယ်တကူပြောလိုက်ပေမဲ့သူ့နောက်မှာ depth 6ရှိရလို့ယူဆရတယ်။ဘာဖြစ်လို့ကျွန်တော်အဲ့ဒါကိုပြောရလဲဆိုအဲ့6ကိုတိမှကျွန်တော် parameter တွက်ရင်မှန်ပါ။ကဲ parameter တွက်လို့ရှိရင်ကျွန်တော်ဒီ parameter ဆိုတာ filter အရွယ်အစားနဲ့အရေအတွက်ကိုပြောတာကိုအဲ့တော့ filter အရေအတွက်ကတော့16မှန်ပါတယ်။အရွယ်အစားဆိုလို့ရှိရင်5 into 5နဲ့ပြီးမသွားဘူး။ဟုတ်ပြီနော်5 into 5 into 6ဆိုတာပါတယ်5 into 5 into 6အပေါင်း1ဆိုတာဘာရဲ့5 into 5 into 6အပေါင်း1ကိုမှကျွန်တော်16နဲ့မြောက်မှာသူ့ရဲ့ parameter တကယ်အပြည့်စုံရတယ်ဟုတ်ပြီနော်ကျွန်တော်ပြန်ပြီးတော့စဉ်းစားမှာသူ့ရဲ့ဒီ filter တိုင်း filter ရဲ့ depth ကိုကျွန်တော်စဉ်းစားထားတယ်နော်သူတို့ကတော့ဒီဝါပြတော့အဲ့ဒါကိုဖော်ပြမှာမဟုတ်ဘူးကျွန်တော် parameter တွက်ရင်တော့အကောင်ကရေးကြည့်ဟုတ်ပြီကျွန်တော် convolution convolution ဒုတိယ convolution လုပ်တဲ့အခါမှာရလာတဲ့ output က10 into 10 into 60ရပြီအဲ့တော့ထုံးစံတိုင်းကျွန်တော်တို့ဒီဟိုပူနီလောက်တယ် maximum ပူနီ2ဖြစ်တဲ့အတွက်2နဲ့ပဲစားမယ်ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီ feature map ရဲ့အရွယ်အစားပဲကျွန်တော်ရောတော့မှာဖြစ်တယ်သူ့ရဲ့ depth ကရောမတော့60ပဲဟုတ်ပြီနောက်ဆုံးရလာတဲ့ကျွန်တော်5 into 5 into 60ဆိုတဲ့ဒီ feature map ကိုကျွန်တော်တို့ကဘာလုပ်ချင်လဲဆိုလို့ကျွန်တော် classification ခွဲတော့မှာ classification ခွဲမှာဖြစ်တဲ့အတွက်ကျွန်တော်ကဒီ dimension ကတကယ်တော့တွက်လို့မရဘူးအဲ့တော့ကျွန်တော်ဒီဟိုပေါ့ one dimension ကျွန်တော်ဖြန့်ချလိုက်တယ်ဟုတ်နော် flatten ဖြန့်လုပ်လိုက်တယ် one dimension ကျွန်တော်ဖြန့်လိုက်တဲ့အခါမှာ5 into 5 into 60ကိုပြောလိုက်ရင်400ရတယ်အဲ့တော့400ဆိုတာကဒါက hidden အလွှာလည်းမဟုတ်ဘူး fully connected အလွှာလည်းမဟုတ်ဘူးသူက feature တွေကိုကျွန်တော်ကဒီ one dimension ဖြန့်လိုက်တဲ့ input တည်တံ့လေးပဲ input အလွှာပုံစံလေးပဲ dimension လေးတစ်ခုပဲတကယ် fully connected layer ကကျွန်တော် FC3 လို့ရေးထားတယ် FC4 လို့ရေးထားတယ်အဲ့ဒါမှတကယ် fully connected layer ဘာလို့ fully connected layer လို့ပြောရတယ်ဆိုတော့ fully connected layer မှန်လို့ရှိရင်သူ့မှာ neuron ပါဖို့ပါတယ် neuron အရွယ်အတွက်ပါပထမက layer ဆိုတဲ့အရာကိုကျွန်တော်ဘာလို့ fully connected layer လို့မပြောလဲဆိုတော့ तू ကအလွှာမဟုတ်ဘူးသူ့မှာပါတဲ့ layer က neuron မဟုတ်ဘူး input feature တွေဟုတ်ပြီနော်အဲ့တော့အရင်ဆုံး fully connected layer စပြီး FC3 မှာကျွန်တော် neuron အရွယ်အတွက်120လို့သတ်မှတ်တယ်အဲ့တော့ရှင်းတယ်ဝင်လာတဲ့ input 400နဲ့ဒီ120နဲ့ချိတ်ဆက်ဖို့ connection လမ်းကြောင်းဆိုတာက400နဲ့120နဲ့မြှောက်အောင်ပါပဲအဲ့ဒီတော့ဒီပထမ FC3 ရဲ့ parameter တန်ကြေးပမာဏဆိုတာကဒီ120နဲ့400နဲ့မြှောက်တဲ့ပမာဏဒါကကျွန်တော်ဒီမှာတော့သူက W3 ကိုခေါ်တာပေါ့နော်တပြမြောက်ဒီဟိုပါသူက layer 3ရဲ့ weight ပုံလို့သူက W3 ကိုခေါ်တယ်အဲ့လိုပဲသူ့မှာ bias တန်ကြေးပါ bias တန်ကြေးကအမြဲတမ်း neuron အရေအတွက်နဲ့အတူတူပဲဟုတ်ပြီနော် neuron အရေအတွက်120ပါတဲ့အတွက် bias တန်ကြေးက120အဲဆိုရှင်ကျွန်တော် FC3 ရဲ့ဒီ parameter အရေအတွက်တွေသဘောတရားရှင်းသွားပြီအဲ့တော့ချက်ချင်းနောက်တစ်ခုသူထပ်ပြီးတော့လုပ်လိုက်သေးတယ်ဗါလဲဆို FC4 တဲ့နောက်ထပ် layer တစ်ခုသူ့မှာကျွန်တော် neuron 82မှာ4ခုသုံးမယ်ဟုတ်ပြီပထမ FC3 ကနေထွက်လာမယ့် output က120ဒီမှာရှိတဲ့ neuron က84ခုအဲ့နှစ်ခုထပ်ချိန်အောင်ပဲအဲ့တော့ FC4 ရဲ့ parameter ပမာဏက120နဲ့84နဲ့မြှောက်တဲ့ပမာဏဖြစ်နော်ကျွန်တော်ဒီဟိုပါပေါ့ဒီကျွန်တော်ဒီ key ဆိုပါတော့ရေးတဲ့ frame ရဆိုလို့84ကိုရှင်းမှထားတာပေါ့84နဲ့120နဲ့မြှောက်တဲ့ပမာဏကသူ့ရဲ့ connection ပမာဏတနည်းပြောလို့ရှိရင် weight ပမာဏ parameter ပမာဏဆိုတာက weight တစ်ခုတည်းမဟုတ်ဘူး bias ပါသေးတယ်အဲ့တော့ FC4 ရဲ့ bias တန်ကြေးကကျွန်တော်ကသူ့ရဲ့ neuron အရေအတွက်ဖြစ်တဲ့အတွက် bias တန်ကြေးက84ဖြစ်ရအဲ့ပြန်ပြောရလို့ရှိရင် FC4 ရဲ့ parameter ပမာဏကကျွန်တော်တို့ခုန weight connection ဖြစ်တဲ့84အမြောက်120နဲ့ bias connection ဖြစ်တဲ့84ခုပေါ့နော်ဒါက FC4 ရဲ့ parameter ပမာဏအဲ့ဒါလည်းပြီးတော့ကျွန်တော်တို့ကဒီ output တစ်ခုပဲထွက်တယ်နော် output တစ်ခုကဆိုကြပါစို့သူကဒီမှာ10 output ဆိုလို့ရှိရင်တော့10ခုပေါ့နော်ဒါကိုသူကဒါ class ခွဲဖို့လေသူက software ကိုခံလိုက်တာဒါကတစ်ပါးနော်အဲ့ဆိုလို့ချင်တာကဒါကကျွန်တော်တို့ CNN တစ်ခုရဲ့လုံးလုံးဆောင်ပုံပြတယ်အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်တို့သဘောတရားရတော့ကျွန်တော်နားလည်ထင်တယ်နော်နောက်တစ်ခုသွားအဲ့ဒါအောက် parameter တော့ဟောအဲ့ဒါသူကကြတော့ဒီဇယားကဘာလို့ပြလဲဆိုတော့များသောအားဖြင့်တော့ဒါကဟိုပေါ့နော်ဒီများသောအားဖြင့် CNN ရှိလို့ချင်း CNN ရဲ့သူကဒီ output shade တို့ဒီ input တို့ feature map တို့ဒီ parameter ပမာဏတော့အမြဲတမ်းပြလို့ရှိတယ်ဒါကြောင့်ပါဆိုကျွန်တော် input ဆိုဘယ်လောက်ဝင်သွားတယ်ဒီ site ကဘယ်လောက်ရှိတယ် parameter ဘယ်လောက်ရှိတယ်အဲ့တော့ခုနဒီမှာ parameter တွေပုံစံတွေကျွန်တော်တို့ကြည့်လို့ရှိရင်ကျွန်တော်သိတာဘယ်လိုသိတာလဲဆိုလို့ရှိရင်ခုနကျွန်တော်တို့ကအပေါ်မှာပြောခဲ့တဲ့အတိုင်း parameter ပမာဏတွက်တာဒီ equation တိုင်းပဲတွက်အဲ့ equation တိုင်းအဲ့လိုစီတို့ရပြီလေအမေကိုရှုံးပါโอเคဟုတ်ပြီကျေးဇူးတင်ပါတယ်တော်တော်လေးတော့ရှင်းသွားတယ်ပေါ့နော်လို့ဆိုဆရာပဲဆရာကြီးဆိုတော့တကယ်မှန်တယ်တွေ့ရမလားဆရာရှင်းလိုက်တာရှင်းသွားတာပဲကိုတော့လက်ခံလားကိုတော့လက်ခံတာအဲ့ဒါလေမရှိသေးပါဘူးဟိုကျွန်တော်ဟိုလို့โอเคဟုတ်ပြီအဲ့ဆိုမောင်လေးညီမလေးတို့ဒီဟာလေးကိုနည်းနည်းရှင်းလာအဆင်ပြေကြလားဘယ်လိုလဲ question လေးတွေရှိလားမသိဘူးဟုတ်ကဲ့ရှိပါတယ်ရှိမေးပါလို့ဟုတ်တယ်လေကျွန်တော်တို့ဒီခုနပြောရတဲ့ဟာမှာ
activation function ဖြစ်တဲ့ renew ဘာလို့တုံးပြီးတော့လောက်ရမှာမရှိဘူးလား ရှိရပေါ့ ဘယ်အဆင့်မှာဘယ်လိုလုပ်ပြီးတော့ဟုတ်လား good question question ဆရာသားမင်းဖြေမယ်လွဲတာအဲ့လိုလွဲတာပေါ့နော်ကိုရီးယား LS အထင်ပေါ့နော် LS အထင်ပြောမယ်ပေါ့နော်သူဒီတကယ်လို့ဒါသူ relu ပဲထင်မှာသုံးတယ်ဆိုဒီ convolution လည်းမှာလည်းသူသုံးပါပဲ relu ကိုသုံးပါပဲဒီမှာလည်းသူသုံးပါပဲ relu တွေသုံးပါပဲလေ relu ဆို LS ဆို output ကိုစလို့တဲ့ခါကျရင် convert ကိုသုံးပါပဲလို့မြင်တာပဲကိုတော့ LS by LS မြင်တာမှားနေတာ မှန်တယ် LS ကျွန်တော်တို့ကကြက်ပါဆိုကျွန်တော် framework တစ်ခုသုံးလိုက်ပါတော့ framework တစ်ခုမှာကျွန်တော် convolution layer ကိုကျွန်တော် define လုပ်မယ်ဆိုလို့ရှိရင်ကျွန်တော်က parameter တွေရှိတယ်သူတို့ကဘယ်လိုသတ်မှတ်လိုက်လဲဆိုတော့ဟုတ်ပြီ convolution layer လို့မင်းသုံးတော့မှာဆိုလို့ရှိရင်သူတို့ parameter တွေသတ်မှတ်ပြီးနောက်တစ်ချက်ကfilter အရွယ်အစားကို filter အရေးတော့ကိုပြောပြီးအရွယ်အစားကိုပြောပြီး strike ကိုပြောပြီးရင်ဘာထည့်ပြောရသေးလဲဆို activation function ကိုသူကပြောခိုင်းတယ်ဘောပါလားမသိအဲ့တော့ဆိုကျွန်တော် convolution process ထဲမှာကိုတစ်ခါတည်း activation function ကိုသတ်မှတ်လိုက်ဆိုကျွန်တော်ဒီ convolution process လုပ်တယ်တစ်ခါတည်း convolution output ကိုသူကဒီ activation function နဲ့ပြောင်းလိုက်တယ်ဆိုတဲ့သဘောမျိုးသူကပို့ပြီးတော့တက်ရောက်သွားတာပေါ့သူအတိတ်ပဲအဲ့တော့သူအဲ့ဒါသူကဒီ activation function ကိုသုံးတဲ့လွတ်ဆောင်ချက်ပေါ့နော်အလွှာတက်ထည့်မထားဘူးများသောအားဖြင့်တော့ဒီ convolution မှာပဲတစ်ခါတည်းပေါင်းထည့်ကြများသောအားဖြင့်ပေါ့မောင်လေးမလို့ခြင်းနဲ့ answer ရလားမောင်လေးရတယ်အဲ့မှာကျွန်တော်နောက်ထပ်တစ်ခုတက်လို့ဆိုတာ convolution လုပ်ပြီးပါဆိုရင်ကျွန်တော်ကactivation လုပ်ပြီးတော့မှပူးကောက်ကိုပို့လိုက်တာပေါ့ဒါမှမဟုတ်ရင်ပူးကောက်ကိုပူးပြီးတော့မှပဲဒီနောက်ထပ် layer တစ်ခုပူးကန်ပြီးမှပဲအဲ့ activation function ထည့်ရတာဒါမှမဟုတ်အဲ့ convolution နဲ့ပူးနေကြတဲ့ဟာမှာဟိုဒါ activation function ထည့်ရတာ LS နားလဲဒီလောက်ဆိုဒီထဲမှာထည့်ရတဲ့ခါထဲမောင်လေးပြီးတော့မှပူးနေကိုပို့တာဟုတ်ကဲ့ကိုတော့အဲ့လိုလားဟုတ်ကဲ့အဲ့လိုနားလည်မှုမားနေတာလားဟုတ်အဲ့လိုကိုလောက်တာတော်တော်လေးကြာနေပြီဆိုတော့လေမားကောင်းမားမယ်ပေါ့နော်လို့ဆိုတော့ LS ကိုလည်းခွင့်လို့ကြပါလို့မားရင်လေဆိုတော့ LS လည်းဒီဟာလေးတော်တော်လေးကြာနေနော် CNM မလောက်တာတော်လေးအနည်းဆုံး3-5နှစ်ရှိနေပြီနော်ဆိုလို့ဆိုတော့တချို့ knowledge တွေလေးလည်းဟိုရောဒီအောင်ဖြစ်နိုင်တာလေလို့ကြိုးပြီးတောင်းပန်တာပါတယ်ပေါ့နော်ဒါလေး LS လောက်တာတော်တော်လေးကြာနေပြီဆိုတော့2019လောက်ကလေးကလောက်ထားဆိုတော့တချို့ဟာလေးတွေတော့မမိတယ်ပေါ့နော်တချို့ဟာလေးတော့မေ့ကုန်ပြီအဲ့လိုမျိုးရှိတယ်တချို့ဟာတွေတော့ဟိုဟာလောက်လိုက်ဒီဟာလောက်တာတွေဘောင်းဆုံးနေတော့လေသိရမလား knowledge က match ဖြစ်နေအဲ့လိုမျိုးတချို့ဟာလေးမိုင်းလည်းကြိုးပြီးတောင်းပန်ပါတယ်တော့ဆရာတွေလည်းအားကိုးတယ်ပေါ့နော်ဆရာတွေနော်ဟုတ်ကဲ့ပြောပါကိုတက်မေးကြရေဟိုအခု course မှာ one layer of convolution နဲ့ network ဆိုတဲ့အခန်းရှိရလေအဲ့ခါမှာညီလေးမေဘိုသူဆရာရှင်းပြတာချက်ဘယ်စမှာ activation function နဲ့ဝင်လဲဆိုတော့ကိုတက်တန်ဘလို့ဖြစ်နေတယ်လုံးဝတခြားလေးတန်နေအများကြီးထွက်နေရသေးလား clear လည်းမဖြစ်ဘူးလောက်ချလာမလို့သူ့လည်းလေးတန်နေအများကြီးပဲလေးတန်ပန်ကအောက်မှာလားကိုတက်ရှာလာတယ်မဟုတ်သူကသူ့ mic ကတုံးတယ်မိုက်တုံတယ်မသိဘူးအဲ့လိုကွဲပြီးတော့တချို့ noise တွေရမ်းပါနေတယ်ဒီကမမှန်တယ်ဟုတ်တယ်ဒီမောင်လေးမေးတဲ့ question အမှန်ဆိုလဲဘယ်မှာပါမလဲဆိုရင်ဒီမှာ one layer မှာပါလိုက်မှာလို့ဆိုတော့ဒီတောင်းသူမပြောဘဲနဲ့သူ convolution အကြောင်းပြောမှာမဟုတ်ဘူး convolution ဒီမှာပါမယ်လို့ဆိုတော့ဒီစအကြောင်းသူမပြောလို့မရဘူးမပြောဘဲနဲ့သူအဲ့ဒါကိုသွားပြောလို့မရဘူးလို့ဆိုတော့အဲ့ဒါကိုတီးတော့မှဒါလင်းသူကဘာဖြစ်တယ်ညာဖြစ်တယ်သူပြောမှာပဲလေလို့ဆိုတော့အဲ့စီအဲ့ဒါအဲ့ဒါစာမလုပ်ထားရဆိုတော့ဗောနော် where is that and go see you see here relu တွေ့လားဒီမှာတွေ့လားဒီဟာလေးတွေ့လားမောင်လေးအဲ့ဆိုဒီဟာကိုလုပ်မယ်ပြီးတော့ computer အဲ့ဒါလေးလုပ်တယ် okay ဟုတ်ကဲ့အဲ့လိုမျိုးလေးလုပ်တယ်ဗောနော်ဒီမှာ relu သုံးမယ်တခြားရတယ်သုံးမယ်ဗောနော်သုံးနေတဲ့ဟာသုံးမယ်ဗောအဲ့လိုမျိုးဒီမှာလေးလုပ်ထားပါတယ်လို့နော်ပြီးတော့မှလည်းဆိုဒီ poll နေရာပို့ရဆိုတဲ့ဗောနော်ဟုတ်ပြီလားတခြားလူတွေ question တွေရှိပါသလားခင်ဗျာဟုတ်ပါ question တွေမေးပါဒါ question လေးမရှိဆိုတော့ let's ပြန်မေးမယ်ဗောနော် okay ဟုတ်ပြီအဲ့လိုဆိုတော့ကအားလုံးညင်ကြရဆိုတော့ question ခန့်တယ် okay recording ဒီမှာမရအောင်လုံးဝဟာတာချင်လာတော့မယ်ပဲဆိုတော့က okay အားလုံးလည်းကျေးဇူးတင်ပါတယ် next week ကျရင်တွေ့မယ်နော်extra sharing လုပ်လိုက်ပါဦးမယ်